ချက်ခင်သူတော်စင်ဓမ္မမိတ်ဆွေပေါင်းတို့ခင်ဗျာမကြမီအချိန်အတွင်းရန်ကုန်တိုင်းဒေသကြီးအစိုးရဖွဲ့မှကြီးမွကျင်းပသည့်နှစ်သိက္ခာအလှူတော်ဓမ္မသဘင်ကိုရုပ်သံလိုက်အသီးသီးမှထုတ်လွှင့်ပြသတော်မူဖြစ်ပါသည်တို့ဖြစ်ပါ၍မိမိတို့အင်ကြီးအတွင်းရုပ်ပြင်တံပြားဆက်အသီးသီးတို့လည်းမိသားစုဓမ္မဘွဲဖြစ်နိုင်ဦးနိုင်ရင်နေရာယူပေးကြပါရန်တာနာကျိုးမြော်၍နှိုးစအပ်ပါသည်ခင်ဗျာဗုဒ္ဓဘာသာဝင်သူတော်စင်ပေါင်းတို့ခင်ဗျာကာလင်ဓမ္မသဝနံအေတံမင်္ဂလမုဒ္ဓမဟုသောမင်္ဂလာတုတ်လာဒေသနာတော်နှင့်အညီတင့်တင့်ထရပတ်သောအချိန်ကာလခါသမယမှာမြတ်ဗုဒ္ဓတရားဒေသနာတော်များကိုနာယူမှတ်သားကြီးညိုပူဇော်ခြင်းသည်ကောင်းမြတ်သောမင်္ဂလာတရားပဲဖြစ်ပါတယ်အခုလိုနှူးကာလအခါသမယမှာမြတ်ဗုဒ္ဓ၏တရားဒေသနာတော်များကိုနာယူမှတ်သားကြီးညိုခြင်းဓမ္မပူဇော်ပွဲကြီးကိုဆင်ရင်ကျင်းပပူဇော်ခြင်းသည်မြတ်ဗုဒ္ဓ၏လမ်းညွှန်ချက်နှင့်အညီကျင့်သုံးနေထိုင်ခြင်းလည်းဖြစ်ပါတယ်သဗ္ဗဒါနံဓမ္မဒါနဇိနတိတရားလူတော်သည်အလူအလုံးကိုအောင်မြင်ပါတယ်အလူအလုံးထဲမှာတရားလူတော်ကအမြတ်ဆုံးအကောင်းဆုံးပဲဖြစ်ပါတယ်သဗ္ဗရတံဓမ္မရတောဇိနတိတရားတော်ဤအရသာသည်အရသာအလုံးကိုအောင်မြင်ပါလေအရသာအလုံးထဲမှာတော့တရားတော်ရဲ့အရသာအမြတ်ဆုံးအကောင်းဆုံးပဲဖြစ်ပါလေအမြတ်ဆုံးအကောင်းဆုံးဖြစ်သောမြတ်ဗုဒ္ဓ၏တရားဒေသနာတော်များကိုတည်တံ့အောင်ပြန်ပွားအောင်ကြိုးစားအထောက်အဆောင်ချင်းသည်လည်းဓမ္မရတနာကိုပူဇော်ခြင်းပဲဖြစ်ပါလေဗုဒ္ဓ၏တရားဒေသနာများကိုလိုက်နာမှတ်သားကြီးညွန်ပူဇော်ရခြင်းကြောင့်အသင်္ဆန်တရားတော်များကိုကြားနာရခြင်းဓမ္မဘုဒ္ဓများတိုးပွားလာခြင်းတရားဓမ္မနှင့်ပတ်သက်၍ယူမတန်တရားကင်းပြောက်ခြင်းအမြင်မှန်တပိုက်တည်းထိရရှိခြင်းစိတ်တကြည်တဲ့ခြင်းဤဟုသောအကျိုးတရား၅ပါးတို့ကိုရရှိခံစားနိုင်ပါသဖြင့်မြတ်ဗုဒ္ဓ၏တရားဒေသနာတော်များကိုနာယူမှတ်သားကြီးညွန်ပူဇော်နိုင်ကြပါရန်နိဗ္ဗာန်ကျူးမြော်၍နှိုးတော်တိုက်တွန်းလိုက်ရပါတယ်ခင်ဗျာကာလိတဒါနဒီတိဟုသောမြတ်ဖရာဤဒေသတော်နှင့်အညီချိန်ကာလနှင့်လျော်ညီစွာလှူဒန်းခြင်းထို့သို့လှူဒန်းခြင်းသည်ကာလဒါနမည်ပါသည်ယခုကဲ့သို့နှစ်သိက္ခာကိုမြတ်ဗုဒ္ဓဖရာရှင်ဤတရားဓမ္မဒေသတော်များနှင့်ကြည်ညိုပူဇော်ကြသောဓမ္မပွဲကြီးမှစတုဒိတာကျွမ်းဝေးလှူဒန်းကြခြင်းသည်လည်းအခါတိသဖြင့်လှူဒုံလင့်ချိန်တဲ့ကောင်းရွတ်ရဟုသောစကားတော်ယမိမိအလိုရှိသောအချိန်ကာလများမှာအလိုရှိသောကောင်းကျိုးတရားများကိုမလွဲမသွေရရှိခံစားနိုင်မှာဖြစ်ပါတယ်ခင်ဗျာနေတဲ့ကိုတရားလူတော်ဓမ္မသဘင်ပွဲကြီးမှာအဖက်ဖက်ကဒုဝါဒါနအနေအားဖြင့်ပဝင်ဆောင်ရွက်ခဲ့ရသောဝေယဝစ္စကုသိုလ်ရှင်များသည်ဘဝတန်တရာဆက်ဆက်၌စိတ်ဓာတ်များတည်တည်လင်းလင်းစီခြင်းရုပ်ရည်ယူပကာယများချုံမော့လှပခြင်းအနာရောဂါများကင်းရှင်းခြင်းစသောအကျိုးတရားများကိုမလွဲမသွေရရှိခံစားမှဖြစ်ကြောင်းပြောကြားရင်းဤကုန်းချုပ်ပြရသည်ခင်ဗျာThank you.
နေ့ညတရားဒေသနာတော်များကိုဟောကြားချင်းမြတော်မူမည့်ဆရာတော်ဘုရားကတော့တိပိဋကဒရဓမ္မဗန္နာဂါရိကဧကမပါဏိတရောဆရာတော်ဘုရားကြီးပဲဖြစ်ပါတယ်။ဆရာတော်ဘုရားကြီးရဲ့ထေရဝါဒအကျင့်ကိုအနည်းငယ်တင်ပြပေးရစီခင်ဗျာ။တက်တော်89ဝါတော်59ဝါရှိပြီဖြစ်တဲ့ရောဆရာတော်ဘုရားကြီးကို1304ခုနှစ်ဓမ္မလာပြီရော6ရက်တောက်ကြနေ့မှာခမဲတော်ကြီးဦးရဲနိုင်မဲတော်ဒေါက်တုတ်ခိုင်တို့မှမကွေးတိုင်းကံကောမြို့နယ်လက်ပံရွာမှာမွေးဖွားခဲ့ပါတယ်။1318ခုနှစ်တွင်လက်ပံကျောင်းဆရာတော်ဦးတိတ်တာကိုဥပဇေပြု၍ပထမအကြိမ်တာမဏေဖြစ်ကို၎င်း1322ခုနှစ်တွင်ကံကောမြို့ပထမကံတော်ရဆရာတော်ဥပဇေပြု၍ဒုတိယအကြိမ်ရှင်တာမဏေဖြစ်ကို၎င်းရောက်ရှိခဲ့ပါတယ်။1324ခုနှစ်ကဆုံလာပြည်ကျော်ရှိရဲ့စနေနေ့တွင်ကံတော်ရတတ္တရာစာတော်ဥဝိတုတ္တကိုဥပဇေပြု၍မိဘဘူပါများဘေးတို့၏ပြဿနာနုကောက်ကိုခံယူကာမြင့်မြတ်သောရဟန်းဖြစ်ကိုရောက်ရှိတော်မူခဲ့ပါသည်။ဆရာဘုရားဟာအစိုးရစာကြတန်းကျမ်းရင်၃ချမ်းကိုတဏ္ဍာငန်လုံးပထမရသဖြင့်ဧကမဟာအကျော်ဘွဲ့သာနာဒဇဓမ္မစိယဘွဲ့မြမဂုံလို့ဖြင့်အောင်မြင်တော်မူသဖြင့်သာနာဒဇတိရိပဝရဓမ္မစိယဘွဲ့ပါဠိဂုံတို့ဖြင့်အောင်မြင်သဖြင့်ဝိတ္တရာပါဠိပါရဂုဘွဲ့နှင့်ပရိတံပိတာမေကပါဠိပါရဂုဘွဲ့တို့ရရှိခဲ့ပါသည်။မန္တိမြို့တက်ကြတိဟစာကြတန်းတွင်လည်းပရိယတိသာနာဟိတဓမ္မစိရိယအဘိဝန္ဒဘွဲ့ကိုအမှအများဆုံးဖြင့်အောင်မြင်တော်မူခဲ့ပါသည်။ရန်ကုန်မြို့ဇေဒီဉ္ဇင်္ဂနအဘိဝန္ဒဘွဲ့ဇေဒီဉ္ဇင်္ဂနစာကြတန်းအောင်မြင်သဖြင့်ဇေဒီဉ္ဇင်္ဂနပရိယတိဓမ္မစိရိယကဏဝါစကဘွဲ့များကိုရရှိတော်မူခဲ့ပါသည်။တိပိဋကရွေးချယ်ရေးစာမွေးတွင်လည်းအာဂုံရေးဖြီအောင်မြင်သဖြင့်တိပိဋကတရတိပိဋကကောဝိတာဘွဲ့တို့ကိုရရှိတော်မူခဲ့ပါသည်။ရောဆရာတော်ဘုရားကြီးရဲ့ထူးခြားမှုကတော့အထက်ဖော်ပြပါစာမွေးပွဲများကိုအတန်ထွေရွတ်ဆိုကျက်မှတ်ခြင်းမပြုဘဲအတန်တိတ်၍စိတ်မှန်ပတ်ပြီးတမာရီအာဝံဖြင့်ကျက်မှတ်ပြီးအောင်မြင်ခဲ့ခြင်းပဲဖြစ်ပါသည်။1959ခုနှစ်မှစ၍ရန်ကုန်မြို့ဗန်းမြို့နယ်မာဝိသီတော်ယုံပါဠိတက္ကသိုလ်ရွှေရှင်ကျောင်းတိုက်ဤဗရဏနာကအဖြစ်ဆောင်ရွက်တော်မူခဲ့ပါသည်။နိုင်ငံတော်တဏ္ဍအဖွဲ့တွင်လည်းအစစ်အစတာဝန်များကိုထမ်းဆောင်တော်မူခဲ့ပြီးတိပိဋကဒရတိပိဋကကောဝိရရွှေချေရဲ့အဖွဲ့ဩဝါဒစရိယတာဝန်များကိုလည်းတာနာအကျိုးမြှုပ်ပြီးဆောင်ရွက်နေရဆဲဖြစ်ပါသည်။မိမိဇာတိနယ်မြေလက်ပံရွာနှင့်ကံကောမြို့နယ်တို့တွင်လည်းဇေဒီတော်များဖုန်တော်ကြီးကျောင်းများဓမ္မယုံဥဒရိုင်းများရည်တွင်းများစာကြည့်တိုက်များစာသင်ကျောင်းများကျူရဒန်းများကိုလည်းတင်မောင်းများစွာစွန့်ကြဲ၍ဆောက်လုပ်ထူထမ်းခဲ့ပါသည်။ရန်ကုန်မြို့ဗန်းဝိသုဒရာယုံပါဠိတက္ကသိုလ်ကျောင်းတိုက်နှင့်တိုက်ခွဲ၄တိုက်စုစုပေါင်းစာသင်တိုက်ကြီး၅တိုက်အတွက်ပစ္စယဓမ္မနဌာနပြည့်စုံရေးအတွက်ထိန်းသိမ်းဆောက်ရှောက်ခြင်းစာသင်စာကြပရိယတ်တိပရိပတ်တိတောင်များဆောင်ရွက်ပါဏာပြုနေကြောင်းတင်ပြရင်းညီကုန်းချုပ်ပြရစီခင်ဗျာ။တရားချက်ခင်သူတော်စံဓမ္မမစ်စီပေါင်းလို့ခင်ဗျာမကြမင်းချင်းအတွင်းရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့မှကြီးမှုကျင်းပသည့်နှစ်သိက္ခာအထူတော်ဓမ္မသဘင်ကိုရုပ်တံ၌အတိအမှထုတ်လွှင့်ပြတော်မူဖြစ်ပါသည်သို့ဖြစ်ပါ၍မိမိတို့အင်ကာအတွင်းရုပ်ပြင်တံပြားဆက်အတိအသီးတို့ပဲမိသားစုဓမ္မဘွဲအဖြစ်နိုင်ုံနိုင်ရေးနေရာယူပေးကြပါရန်တာနာကျိုးမြော်၍နှိုးဆက်အပ်ပါသည်ခင်ဗျာတရားချက်ခင်သူတော်စင်ဓမ္မမစ်ဆွေပေါင်းတို့ခင်ဗျာစကိုင်းနဲ့မှယကုတိပြထုတ်လို့ပူဇော်၍စကိုင်းနဲ့ဗုဒ္ဓရုပ်တန်လိုင်းမဟာဘောဓိရုပ်တန်လိုင်းဖော်ကျွန်းတီရုပ်တန်လိုင်းတို့မှယခုထုံးလင်းပြသနေပါသောရောင်တိုင်းဒေသကြီးအစိုးရအဖွဲ့မှကျင်းမှုကျင်းပသည့်2021ခုနှစ်နှစ်သိက္ခူတရားလူတော်ဓမ္မသဘင်အခမ်းအနားစီစဉ်ကိုကြည့်ရှုနာယူကြည့်ညွန်နေကြသောဓမ္မမစ်ဆွေများအားလုံးမင်္ဂလာပေါင်းနဲ့ခံကြောင်းကြပါစေယောအန်ဒီဘီဇူတို့မှကင်းဝေးကြပါစေသူတော်ကောင်းတရားများကြင့်ကြံပွားများအားထုတ်လို့ခီးရောက်ကြပါစေလို့ဓမ္မသဘင်ကျင်းပရေးကော်မတီကိုစားနှုတ်ခွန်းဆက်ကျူစွာစကားပြောကြားပြရစီခင်ဗျာရောင်ရိုင်းဒေသကြီးအစိုးရအဖွဲ့မှကျင်းမှုကျင်းပမြဲဖြစ်တဲ့နှစ်သိက္ခူတရားလူတော်ဓမ္မသဘင်ကိုယခင်နှစ်များကဲ့သို့ရှင်ရုံးစေတော်မြတ်ကြီးခြေတော်ရင်ကြီးသူဥယျာဉ်မှကျင်းပရန်လက်ရှိအခြေအနေရမဖြစ်နိုင်ပါသောကြောင့်ယခုကဲ့သို့ဝါချူဓမ္မသဘင်ကိုစကိုင်းနဲ့မှယကုတိပြထုတ်လုပ်၍ရုပ်တန်လိုက်အတိအသင့်မှထုတ်လွှင့်ကျင်းပခြင်းပဲဖြစ်ပါတယ်။ယနေ့ညဓမ္မသဘင်စရုဋ္ဌနေ့ညအဖြစ်တရားဒေသနာတော်များဟောကြားချင်းမြင့်တော်မူ၏ဆရာတော်ရှင်သူမြတ်ကတော့
ဣပရိကဒရဓမ္မဗန္ဒာဂါရိကအေကမပါဏိတရောစာတော်ဘုရားကြီးဖြစ်ပါတယ်တရားချက်ခင်သူတော်စင်ဓမ္မမိစေပေါင်းတို့ခင်ဗျာကျေးဇူးတော်ရှင်ရောစာတော်ဘုရားကြီးဤသီလဂုဏ်သမာဓိဂုဏ်ပညာဂုဏ်ပရိယတ်တိဂုဏ်ပရိပတ်တိဂုဏ်တို့နဲ့တကွာစာတော်ဘုရားကြီးနှလုံးသားဝယ်တည်ထားပြီးဖြစ်သောဗိဓကသုံးပုံနိကေ၅ရပ်ဓမ္မခန္ဓာပေါင်း၈၄000ဒီဟုသောဓမ္မဇီရီတော်တို့ကိုအာုံပြုကြီးညိုသရာတရားပွားများကြကာစာတော်ဘုရားဟောကြားတော်မူမည်တဲ့တဲ့ကိုအထူးတရားတော်ပြတ်ကိုရိုသေးစွာနားကြားကြပါစို့လားခင်ဗျာကဲတရားအာယုံပြုကြမယ်ဗျာဒီနေ့ဗုဒ္ဓအလွန်သာသနာတော်နဲ့2564ခုဘုရားအမွန်သာသနာတော်နဲ့2609ခုနှစ်ခေါ်စာတက်ရဲ့2382ခုနှစ်နှစ်တော်လာပြီးတော့6ရက်ခလည်းနဲ့2021ခုနှစ်ဇန်နဝါရီလ4ရက်တနင်္လာနေ့လွတ်လပ်ရေးနေ့အချိန်မှာရောင်းတဲ့ဒေသကြီးအစိုးရအဖွဲ့ကကြီးမှု၍သတ္တမေတ္တာပညာအကောင်းကြတဲ့ဓမ္မဓမ္မဘုံသူတော်ကောင်းတွေဘောဇုညညာကျင်းပပြုလုပ်အပ်တဲ့2021ခုနှစ်နှစ်ခုကာလနေဦးကလာသမဘုရားမင်္ဂလာကောင်းမှုအကြောင်းပြု၍ကောင်းမှုတရားကျိုးစားပြုလို့အထောက်ကြတဲ့အခါမှာနေဦးမင်္ဂလာအဖြစ်ဖြင့်သမဒါနာဓမ္မလက်ဆောင်အဖြစ်ဖြင့်ဟောမြောက်ဖွယ်အဖြစ်ဖြင့်ကျင့်လို့ဖွယ်အဖြစ်ဖြင့်အာတက်ဖွယ်အဖြစ်ဖြင့်ဟောကြားအမိုင်မရှိတဲ့ရုပ်တရားမခိုင်မြဲလို့ပြောင်းလဲပေါက်ပြန်သွားပြီဟဲ့အနိစ္စအနိစ္စအနိစ္စလေးလေးနဲ့အာရုံရရတယ်ပစ္စည်းမရှိတဲ့ရုပ်တရားအမိုင်မရှိတဲ့ရုပ်တရားအစောမရအလိုမလိုက်အနှင်းမပါမပိုင်တဲ့ကြောင့်အနတ္တအနတ္တအနတ္တဩမပိုင်လို့ပဲအမှတ်ဖြစ်သွားကြတာပေါ့ဒီကတော့နိစ္စနတ္ထလုံးသွင်းစဉ်းကြီးရတဲ့ဘာဝနာအတိကြောင့်မဉ္ဇဉ်ပုံညာနိဗ္ဗာန်ဤကအမြန်ရရရောရပါလို့ဗျာမြန်မာပြည်လူဖြစ်ရတာဗျာတကယ်ကုသိုလ်ရောက်ဝင်များပါလေဗျာကုသိုလ်ရောက်ဝင်များတဲ့နေရာအယံကုသိုလ်လုပ်ခွင့်အခွင့်ပြုဝရတဲ့နေရာဖြစ်တဲ့ကြောင့်မလို့ကတ္တပံကုသလံလူဟာကုသိုလ်ဧကံလုပ်ရမယ်သို့ရာဝနိုင်ကောင်းနာပိုင်ဖို့ကြံ့ခံထူးခြားကုသိုလ်များကြိုးစားရသလိုလုံတော့ကြိုးစားလုံတော့ကြိုးစားလုံတော့တရားရဲ့ဖိတ်ခေါ်စံကအဖို့မလို့တိဖို့လို့ဒီတယ်ကတော့အားဖို့မလိုပါဘူးအတိတောင်းတာပါလူကမအားတာသိပြောတယ်လူတွေကလည်းအားဖို့ကိုယ်သလုံးဖို့ချေမရဘူးစာဝယ်နေရတဲ့စီးပွားရေးတွေနဲ့စာရေးသမီးတွေနဲ့ငါကဓာဝန်ကိစ္စတွေနဲ့လုံလဲချလဲလိုက်လို့ကိုယ်သလုံးဖို့ချင်းကိုမရတာတရားကအားဖို့မလိုတိဖို့လိုသည်လေဘုရားသာသနာမြတ်ကြီးကလူဘောအတိညာအလွန်ပေးတဲ့သာသနာတော်မြတ်ကြီးကိုဗျာအယံကုသိုလ်ရရအောင်လုပ်နိုင်တယ်သို့ရာဝန်တိုင်းကောင်းနာပိုင်ဖို့ကြံ့ခံထူးခြားကုသိုလ်များကြိုးစားရသလိုနေ့စဉ်ပညာကိစ္စများတရားပါမှလူအလုံးဩလူအလုံးလူအလုံးသာတရားပါမှလူအလုံးခေါ်တာကိုဗျာလူလုံးဆိုတာတတိယဦးစီးတဲ့တိလသမารိပညာသိခါလုံးမှာ
ติขัดตมาอาจารย์อยู่จาละเนี่ยอโตจกก้องมงาบาฐานะตระณกงติละตมาริอุปัสสนากุตุกังก็สู้ๆเลยอะไรเนี่ยเตียะดิแลในเส้นปุญญากิสสะเมียเตยะปามะลุอะลุอุปัลลุตัปปะลิบาลุนี่แหละเปียทำไมฉันเนี่ยแหละ ကုသိုလ်ကမလို့ဘူးလားအာအာမမအတိတာကြီးကိုတမချန်နေတယ်လေကုသိုလ်ကမလို့ဘူးလားအာအာမမအတိတာကြီးကိုတမချန်နေတယ်ဝင်ချန်နေတော့မအတိတော့ပဲကုသိုလ်လုံးနိုင်မှာလေနာလိုက်တာဗျာနာလိုက်တာကဘာမှကုသိုလ်ရကွယ်ကျော်သာဆုံးဖြစ်တဲ့နေရာတွေသာရောက်နေပါရဲ့သားနဲ့လက်ထက်ကန်ထားတဲ့ကုသိုလ်မှမသိအရှုံးခံမနေကြလေအဖို့မလို့တိဖို့လို့ကုသိုလ်ကသာကြိုးစားလို့ဆက်ပြောလို့ရတယ်သောတာဝန်နိုင်ကောင်းတာပိုင်ဖို့
Kutu Vashita Sura, Kutu Rama Pshim Nelova Ma. Asogo Nayaan Lokpe Me, Akang Payaan Lokpe Me, Kutu Yatatiya La Shinti Jita, Ape Ma Bena Na Tu Gopi Ma. Pasang Pe Walu Miya La Tu Gopi Ma. Vibari Ma Pshishin Na Na Khe Khe Tu Gopi Shin Pe Ma. ပဇာမြာကြီးဖြစ်ဖြစ်ရှင်လို့မရနဲ့ခဲ့ကတူကုန်ဖြစ်ရှင်ပြမှာဘယ်အနာဝင်ပုဂ္ဂိုလ်မှမဖြစ်ရှင်နဲ့တူကုန်ဖြစ်ရှင်ပြမှာမနောကုတ္တဇာလူဆောင်အားလူတခုလူအရှိအဝါတွေပါဗျာအဲတော့သောတာဝန်နိုင်ကောင်းတဲ့ပိုင်ပေါ်ကြံ့ခံထူးခြားကုတ္တမြာကျူးစားရတဲ့လို့ အဘမလောတိဖို့လောကုသိုလ်ကိုသာကျူးစားလို့နေရှင်ပညာကိစ္စများတရားပါမလူအလုံးအဲဒီကတ္တပံကုသလံဆိုစကလုံးလေးကိုဖျားရှင်တော့ကစကလုံးတော့တပုတ်ထက်ထက်လိုက်တယ်ဗျတွဲထက်လိုက်တယ်ဗျစရိတ္တပံဗြဟ္မစရိယံကုသိုလ်လုတ်တဲ့တော့ဘာလို့မှလဲဖျားလို့မေးရင် ကိုယ်တိလသမารိပညာတိခါလုံးရအကျင့်များကိုဖြည့်ကျင့်ရုံပါပဲသာသနာရဲ့အဓိကလုပ်ငန်းကဒါပါကုသိုလ်ကုသိုလ်ဟာတရားခွဲလဲလို့ရှိရင်တိလရဲ့သမာဓိရဲ့ဝိပဿနာပညာရဲ့အဲ့ဒီတိခါသုံးပါးကိုဖြည့်ကျင့်တာတဲ့ကုသိုလ်လုပ်ပါကုသိုလ်အလုံးဆိုတော့သူတိလသမာဓိ ဝိပဿနာပညာတိလကကိုနှုတ်ရစီကံသမာဓိရစိတ်ရစီကံဝိပဿနာခေါ်တဲ့ပညာကအတိရစီကံအဲ့ဒီစီကံသုံးချက်ဆိုတာကခုနကုသိုလ်လို့ရင်ဆေဖွဲ့ဝင်အောင်လို့ပြောတာပါပဲဗျာအဓိပ္ပာယ်တော့ဆေဖွဲ့ဝင်အောင်လို့တိလဆေဖွဲ့ဝင်အောင်လို့ သမားရီရှေဖွဲ့ဝင်အောင်လို့ဝိပဿနာပညာရှေဖွဲ့ဝင်အောင်လို့အေးကုသိုလ်လောက်တာရှေကုရနောရှေကုရနောကိုယ်စနစ်ကိုကုနာအောင်ကျူးစားကြရှေကုရလောက်ပဲကုသိုလ်ကိုသာလောက်တော့ခါကောင်းစွာရှေဖွဲ့ဝင်အောင်လို့ကုသိုလ်လို့ရင်ရှေဖွဲ့ဝင်အောင်လို့ပါတယ် ကုသိုလ်ကိုယ်စားလုံတော့ခါကောင်းစွာရှေ့ဖွဲ့ဝင်အောင်လို့သိခါသုံးဖြာလှပစွာတန်စွာဆင်ရွက်လို့ကုသိုလ်ကိုတိလနဲ့လှဆင်ပေးပါ။တမာရီနဲ့လှဆင်ပေးပါ။ဝိပဿနာပညာနဲ့လှဆင်ပေးပါ။ရှေ့ဖွဲ့ဝင်အောင်လို့ရှေ့ဖွဲ့ဝင်တာက သစ္စာအပြင်လည်းပဲရှေ့ဖွဲ့ဝင်ပါလေ။ဩပရိကျမလာတဲ့စကားလုံးတွေ။ဣတိနာသစ္စနာသူအတိဟောတု။ဤသစ္စာတွေကကြောင့်
ये मांझगा जाम तेंचन दावाजे तेंचन दावाजे तुचन दावाजे तुचन दावाजे ये नल्लोमा हा मैं सोमा ये मांझगा जाम तेंचन दावाजे तड़वारी चंदा जावाजे अलात तस्सा जाम सिपर वान लाया ตบาอาภิญชิพพวันละปุจฉันเตยะเปยสิตัมปิเซนโหริยะตัมปิเซนโหลมาริตัมปิเซนโหลสาระปุจฉันเตยะ 9 ဒီမှာပြောမယ်ကိုရှိကိုကုသိုလ်ပြုတာတို့ကျုပ်ရှိကတတိဆင်းနဲ့မေတ္တာရှိပါရဲ့တတိကလည်းဘွဲ့စဉ်ကြောင့်ရှိဖွဲ့ဝန်လာပါမေတ္တာကလည်းသမာဓိဘွဲ့စဉ်ကြောင့်ရှိဖွဲ့ဝန်လာပါအဲကိုရှိကိုကုသိုလ်ပြုတတိလည်းမြဲမြဲခိုင်တာကိုယ့်ကိုရှိကိုမေတ္တာလည်းမြဲမြဲပွားတမျာတွေလည်းရှိကိုပဲတတိနဲ့ရှိကို เมตตาเนี่ยเสกโกดาปွဲเซนอาภิญเสพพั่ววันเนี่ยเตียอะไรบ้างติสสาอาภิญเสพพั่ววันเนี่ยปွဲเซนอาภิญเสพพั่ววันเนี่ยอะอย่างตีละสมาธิปัญญาเตขะลงมาก็กุตโตโลเนี่ยเสพพั่ววันอ่องลงเอาเด้ตีละสรแล้วก็กิเลสอจัญซาสรแล้ว อนาโซริโหเผ่เปเรกิเลสอจัญซาจองยอกลาเมทุกข์อจีซาริโหล่อออมซั่นส่องเปเรตมะรีเสสิพพะวันเนี่ยเตียะกะกิเลสอละซาริแก้ออมเผ่ชาเปเรกิเลสอละซาจองยอกลาเมทุกข์อละซาริโห แกนละอ๋อสั่นๆไปเลยวิปัสสนาก็ได้ปัญญาก็แล้วกิเลสอนุสาริแกอ๋อสั่นๆไปเลยกิเลสอนุสาจองยกละจําเนี่ยสันเตยวิทุกข์อเมยยิงก็ซาไปแล้วแผ่ๆไปแล้วอนัยโยไปบาละอย่างติละเยตมะรีเยปัญญาเย เสพพวนะเตยสมาธิแท้มาตติแลปาเดเมตตาแลปาเดสมาธิแท้มาตติแลปาเดเมตตาแลปาเดติละเยสมาธิเยปัญญาเยกุตโตโกตาปุตโตขะก้องซาเสพพวนอ่องลุเตไตขะต้องเผยหลับปาสวาตันซาสินเวลุ แล้วเด็กก็ต้องมาเปล่าเลยธรรมะเนี่ยหมู่ต้องเจ็บป่ะพอแล้วเลยอย่าได้เลยเด็กก็ต้องมาสุดละก็ตะคูรีโตนิพพานตัวได้ลั่นเลยตะคูรีโตนิทุกข์ทับเป่าเลยตะคูรีโตกิเลสทับเป่าเลยตะคูรีโตอนิจจังธรรมะเสียมังโกอย่าอยู่ไปได้ลั่นเลย ไตขะต้องมาหลุดไปแล้วยังชื่อว่าตติณิปัญญาจะอุสังเตียะแล้วเป้พอหลุดยาละทุกข์ติโตทุกข์ตบทุกข์ติโตนิพพานตัวได้แล้วสรแล้วก็แลไม่พอนิพพานเสียอุเทศปั้นดันแล้วเป้ไตขะต้องมาจับอลุโลพอหลุดยาละบาละหมู่ต้องเจตมะเยหมู่ต้องเจ ธรรมะยังไม่ต้องจะปล่อยละสติปัญญาโหชีกาถาติละสมาธิปัญญาติขะละมาลั่นจองแกนไม่พอนิพพานโหอุทัจฉะปั้นดันทาแล้วกุตุลุบบงบ่ปะดาเว้ยเปียกุตุลัยเนาะชีพพวันมะสินเนาะชีพพวันมะสิตะบวะซาละบ่ลุบเนี่ยนิพพานยอดติอีติมะกุ่นนั่นเนี่ยอะเชิงว่าจี้มาละเด้ กุตุอจีซาผิดอ่องลงเนาะกุตุอจีซาผิดอ่องลงสิกุอ่ะมานิพพานไม่ยอมไม่จริงสิกุเนี่ยมา
ဒုက္ခကိလေသာရှိနေသေးတော့သူတို့ကအနာယူဖို့ရအတွက်ရှိဝါကောင်းကောင်းနေပြည့်ပြည့်စုံစုံလုံးလုံးလောက်လောက်လွှာပါတယ်တတိပညာဥဆောင်ပါတေခါလံပါလံကံပါမဖို့နေပါဦးတဲ့ချေပန်းတိုင်းထားပါတတိပညာဥစည်းကဖြင့်တေခါလံမမဖို့ညာ နိဗ္ဗာန်ဥတ္တေကုသလောဟောကုသလောရင်တော့အဲ့လိုဆက်ဖွဲ့ပါနဲ့ကုသဖြစ်အောင်လို့ဆောင်းအားရမြင်ပြီးတော့လို့သတိပညာဥစည်းကဖြင့်သတိနဲ့ပညာကဓမ္မရဲ့ကောင်းဆောင်ပေါ်ဗျာအတိတရားတွေပေါ့ခုနကတော့ကုသဆိုတာကကုသလဆိုတဲ့ ပါဠိစကားကလာလာပါလာကိုအသက်ကလေးလောက်လုံးကြီးတင်တချောင်းငယ်ထည့်ပြီးတော့ကုသိုလ်လို့ခေါ်လိုက်တာပါ။ဩတက္ကသီလပါဠိစကားလာကိုအသက်လောက်လုံးကြီးတင်တချောင်းငယ်ထည့်ပြီးတော့တက္ကသိုလ်လို့ခေါ်သလိုပေါ့ဗျာ။ကုသလပါဠိစကားကိုလာကိုအသက်လောက်လုံးကြီးတင်တချောင်းငယ်ထည့်ပြီးတော့ကုသိုလ်လို့ခေါ်လိုက်တာပါ။ ကုသလောက်ကြအောင်လဲလို့ပြောလိုက်လို့ရှိရင်သူကစာသံပိသံကြီးပါနေတော့ကိုနေသိမယင်းနေပဲကိုယ်ကိုနေသိယမယင်းနေရှင်ပေါ်တေအကျွမ်းမဝင်ရဘူးစာသံပိသံကြီးပါနေတော့အာဟုယာလုတ်တယ်လဲရှုပ်လို့ဘာတွေရှုပ်တာလဲဒီလိုပေါ်စီပေါ်ရည်တွေရတယ်မျိုးလုံငွေရည်ရတယ်မျိုး စာဝင်ရည်ရတယ်အဲ့ဒါတွေပဲတော့ပြီးမှာလေအဲတစ်လုံးပြီးတော့မှမပို့ထင်ပါလေဒါဖြင့်ကိုယ်ကမြှောက်ကြတော့မှာလားမြှောက်ကြတော့မှာလားမကဲတော့ဘူးလားမဆဲတော့ဘူးလားဒါတော့မသိဘူးဗျာလုတ်တယ်ရှုပ်တယ်ကုသမလို့အားဘူးလားခုနကတော့အားဖို့မလို့တီးဖို့လို့ကုသကိုယ်စားလုတ်စားလေ အချင်းကမတောင်းဖို့အတိညာတောင်းတာအဲ့ဒီအတိညာရဘုကနာသတိပညာဥဆောင်ပေးတာကအဲ့ဒီအတိညာဖို့အတွက်ဥဆောင်ပေးတယ်မြန်မာလူရှင်ရှင်းကတော့စိတ်တွေကောင်းနေမှရတဲ့ကြောင့်ကောင်းမှုလို့ခေါ်ပါတယ်စကားနှလုံးတွဲလို့လဲပေါင်းပြောတတ်ပါတယ်ကုသိုလ်ကောင်းမှုလုပ်ပါကုသိုလ်ကောင်းမှုလုပ်ပါနဲ့ ကုသဝပါဠိကလာတဲ့ကုသလကလာတဲ့စကားကောင်းမှုကမြန်မာလိုပြောတဲ့စကားကုသိုလ်ကောင်းမှုလုပ်ပါကုသိုလ်ကောင်းမှုလုပ်ပါစိတ်ကောင်းမှရနိုင်တဲ့ကြောင့်ကောင်းမှုလို့လည်းခေါ်ပါတယ်မြန်မာလိုရှင်ရှင်လေးပြောရင်တော့ကုသိုလ်ဆိုတာစွမ်းအားတကူအရှိန်အဝါအဲ့ဒါကုသိုလ်ပြောတာကြ စာအတခုအရှိန်အဝါနမလူရှင်ရင်လေးပြောနေတော့ဥပယ်လူတော်ပယ်လူလို့ရေလူဟာလူစွမ်းအားနေကြစမ်းပါဗျလူဟာလူတကိုးနေကြစမ်းပါလူဟာလူအရှင်ဝါနေကြစမ်းပါပတ်စားနဲ့တကိုးပြကြစမ်းပါခင်ဗျဇေဝဥစ္စာနဲ့တကိုးပြကြစမ်းပါ စာအတကိုအရှိန်အဝါအဲ့ဒါကုသိုလ်ကိုခေါ်တာဗျလူဟာစွမ်းအားနဲ့နေပါဗျလူဟာတကိုးနဲ့နေပါဗျလူဟာလူအရှိန်အဝါနဲ့နေပါဗျအဲ့ဒါကုသိုလ်လုပ်ပါလို့ပြောတာပါဗျကောင်းပြီစွမ်းအားတကိုးအရှိန်အဝါနဲ့နေနေဘုရားဘယ်လိုနေရမှာလဲစကားတခေါင်းနဲ့ရလေအရှိအပေါ်မှာအတိ အမြဲတင်ထားပါအရှိအပေါ်မှာအတိအမြဲတင်ထားပါဒါဆိုရင်စာအာတကိုအရှင်ဝါနေနေမှာလေဗျာအခုကလာကိုဗစ်ကာလလေကိုဗစ်ကာလမှာကိုဗစ်နဲ့အတူနေမလားမောင်းထုတ်မလားမောင်းထုတ်လည်းသွားမှမသွားတော့လောအတူနေတော့မှာပေါ့အတူနေရင်ဒီတန်းတော့မရဘူးလေ ကိုယ်ကအထက်ကလူအောက်ကဆိုတော့ဒုက္ခရောက်မယ်။တရားကအရှိအပေါ်ကအတိအမြဲထားပါ။
Kobe a she attack on every Adinya, the Dinya, Uzi, Adile, Tentava. Kobe go jump your lot. Taranago Mieme, Tilari Mieme. Kobe go jump your lot. Metari Miamia Pome. Karunari Miamia Pome. We patanari Miamia, London, Saint Jampo Miame. ကိုယ်ပဲနဲ့နေလဲစာအနေနဲ့ကြာစမ်းမှာတခိုးနေနေကြာစမ်းမှာသူ့အဝဝင်ပြီးတော့ရှုံးမပေးကြပါနဲ့အဲ့တော့အရှိအပေါ်ကအတိအမြဲထားတာကိုစာအာတခိုးအရှိန်အဝါဟုတ်တယ်တတိပညာဆိုအတိအထက်ကထားမှာနေစဉ်ကုသိုလ်တန်းစီကောက်ရမှာဗျာဒီအတိပြောင်းနေလို့တော့ကုသိုလ်လည်းပြောင်းတယ်ဗျာမရဘူးဗျာ အကိုစီကရမှာမဟုတ်ဘူးဗျာဒီကုတ္တဝါလည်းနေ့တွက်ကအောင်လုပ်ရမှာဗျာလူဘဝမှာရေတွက်တဲ့ခါမှာတရက်စီတရက်စီတရက်စီနဲ့ရေတွက်ကြပါတယ်တရက်စီဘာဖြစ်လို့လဲလူဆိုတာတနေ့ငါးစားနဲ့ငါးထားတဲ့ခန္ဓာကြီးရထားတာလေဗျာ ตัวนี้ซาตมะฤาตะนี่นคาซาญาตะละตะคาซาเนี่ยละกาซาไม่เข้าโกญาละกาซาไม่เข้าตะละมาตะคากูตัวตั้วลงนงกอกมาญาตะคาอยากเปลี่ยนมากอกมาญานี่สินซาญาตะคาซาเนี่ยไม่เอาละนคาซาญาฤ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 าตะคาซาเนี่ยไม่เอาละนคา
Tanego Nagazane, Hada, and Nizaka Najipiani Raja. Lua Kudu, you tete a kama. Nedu Tana Lona Nizaka Chi on Lona Kudogamo song on Lona Nedu Natrajale. Tane Nakasale Niza Piani Lo Nizaka. กุตุส่งมาตาไอ้อย่างเนี่ยมั้ยส่งเอาลงมามันเพิ่มเนี่ยลงมาลุตาวันเลยกุตุอ่ะลุตาวันกุตุลุบปาติกาลงมาผีบาอากุตุลุบปาติกาลงมาผีบาซะเนี่ยลุตาวันไม่ได้สักทีวะเตียมหอบุตาวันอีกันลงมามันอายแล้วจะบอกว่ามาเนี่ยตะบอบอกเอลุลุลุไม่เอาซะอาอามาอาลุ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 ผิด ဒီကုသမပိုင်မလို့တော့မှာလေကိုမှာဒုက္ခထုတ်ကြီးကိလေသာထုတ်ကြီးလေပါလာခဲ့တယ်ဒီထုတ်ကြီးတွေဘယ်လိုချရမှာလဲဘယ်လိုရှင်းရမှာလဲထုတ်ကြီးထားပြီးတော့ပမန်ကြီးစာနဲ့ဆက်ကြအောင်မလားကုသကအေကံလောက်ရမှာလေအဲအောင်ကုသကအေကံလောက်ရမယ်ရှင်းဖွဲ့ဝင်အောင်လုပ်ရမယ်ကုသ အရှိအပေါ်မှာအတိအမြဲထားပါကိုပဲဆိုရင်ကိုပဲအထက်မှာအတိကိုထားပါကိုပဲကလေးတွေကြမ်းမချမ်းလာကြပါစေကွယ်ဒါသူတို့အပေါ်အနာယူတဲ့ဆေးပဲလေမင်းလည်းအနေစာတွေပါကွာဒုက္ခနဲ့တာတွေပါကွာဒါဆေးဖွဲ့ဝင်တဲ့အတိတွေပဲလေအဲ့လိုစသည်ဖြင့်ပေါ့ကိုမှရှိတဲ့ပတ်စံနဲ့ပစ္စည်းတွေသားတွေသမီးတွေအကုန်တို့တို့ပဲ သာသမီအထက်ကအတိဉာဏ်နဲ့နေပါနေတဲ့ကုသိုလ်တက်မယ်တွုံးမယ်စီးပွားရေးအထက်မှာသတိဉာဏ်နဲ့နေပါနေတဲ့ကုသိုလ်တကိုးတွေတွုံးမယ်စာအားတွေတွုံးမယ်အဲအောင်အရှိအဘောကအတိထားမှစာအားတကိုးအရှင်အဝါရမယ်လောကဥပမာကြည့်ပါ အော်မြေကြီးထဲမှာပယ်လေထဲမှာရေများတဲ့နေရာမှာတနေရာကတနေရာသွားကြတာလှေနဲ့သင်းပေါ်နဲ့သွားကြရေထဲမှာသွားရတာလှေကြီးကိုကြော်လဲမရဘူးရေထဲကသွားမှာပဲရမှာပဲရေထဲကသွားနေဘောကလှေသင်းပေါ်လုံမလဲဖြစ်မှာပဲမလုံရင်တော့ရေတွေရေတွေဝန်းကုန်မှာပဲ
老龙小娘那多难不啊，老看啊，累死了，老看啊，三宝老是说啊，说啊，老看啊，你说呀嘛，一定要说呀嘛。那天不啊，一波个多嘛呗，这是的，如果路要要红在上边来呢，进来这必须如果路要要红在上边来呢，那天不个。 我们包大路，一里往来也没皮皮包，小开二路、三二路也多也没皮皮包，一里面二路一二没多也没皮皮包，啊，你怎么一二没多路啊？路，谁不把这路的来工都开要嘛不？别西的来工没皮皮西工嘛不？ 谁在么？一百个多嘛哩，一百个多路了嘛呀？我，谁在么？住那个？哥嘛，一百个多嘛路就上一百嘛，他没有路包，路西的北山的北西的，哎的，大东的，沙湾的，啊，龙华的路哈，阿弟也奥干的呀嘛哩，是吧？都阿伯带来路没有嘛包，姑娘别来，阿乌呀！ ลูกเดียวชอบลูกยาแต่ละตัวเอาไม่ตัวละเป็นอะไรไม่เห็นเลยลัดตัวเลยอาชีพเอาลูกไม่ตัวละมันเจ้าเลยเอ้าสิเดี๋ยวบอกสิยี่ปุ่งก็ตัดสายมาสี่ปุ่งก็ตัดน่าเอาลูกค้าเสียกูต้องยาเลยสิเดี๋ยวบอกลงยาเลยลูกค้าเสียเดียวตัวเอง เรื่องบ่วันบ่บอกตัวเองยี่เรื่องอะไรเองยี่เอากุลียาอย่างตัวเองรูปตัวเองรูเล็ตุกายเอาไหมปีสิบตัวเองปีสิบเล็กคนมีปีปีสิบคนไหมทำไม่รู้บ่รู้เอชีเดียเลยอันที่อาบัวเนี่ยมาเบ็ดรัวรัวรัวอย่างแต่สองเป็นมาเบียอันที่อาเทกันนี่เบียรัวมองเนี่ยมา เฮ้ไปสั่นเนี่ยชาลากุตัวด้วยเฮ้ให้ตาดิตมีดิไม่รู้ดิอารุณิตัวอย่างกางอาชงไปละกุตัวเดชงไปละเฮ้ไม่รู้ยังเราอาบุ้มวันนั้นบุกว่ากุตัวเลยชงไม่แค่นั้นบุเอ้ยลูกเชี่ยบอกว่าเดินสินนั่นแหละปกคลุมกุตัวเดินสิเขาตัวอย่างบ่หนอเฮ้ยกุตัวเราด้วยติดขัดลงมาเนี่ยเราเส้นไปเรามาเส้นไปวันอ่างเราไป เสพวันเราปะกุฏิกุฏาปิวตัวข้ากำจัดเสพวันเอาเราเด็กขาดลงเพียงลาบาจ้าจันจ้าเสียงเรือเราตรีปัญญาอุจิกาเพียงเด็กขาดแล้วมันไม่พอเนี่ยในป่าอุจเจกุฏิเราเสพวันเนี่ยกุฏิชาวการอดีตเสพวันเนี่ย นั่นเลยเชื่อเลยด้วยตัดเลยเองขนาดติดขาดลงมาดีเสพวันเนี่ยนั่นเลยเชื่อเลยด้วยตีลัดสมารีปัญญาติดขาดลงมาคุดตัวโตมีโอเบ้ก็คุดตัวโตมีโอเบ้เบียตีลัดคุดตัวสมารีคุดตัววิปัสสนาคุดตัวคุดตัวโตมีโอปอตีลัดเปล่าเลยตอนนั้นคงอะไรตีลัดเข้ามาจงวันลายเลยอะ ตอนนั้นก็มาเที่ยวเลี้ยมอยู่ผิดอะไรอย่างเด็กก็ต้องอะไรมาอะไรก็ละมารีก็คุณตัวก็อ่ะก็สี่เนี่ยเราไปเลยอย่างตัวไปได้ด้านหน้าพี่ของเราเลยอย่างไอ้ยาวไอ้กิจสมาร์ดานะจ้างเอาตัวเราไปเลยอย่างสมารีอันนี้เด็กปกติมาหรอตอนมีชีวิตเลยด้านหน้ามาพี่ก็คงจะยิบยานเนี่ยเลย ไอ้ยังเวทเรื่องนั้นมาบ่อะคนนี้เป็นปีตัวยาเลยไม่ได้สั่งเลยสมารีอ่ะป้ามามีด้าดูจีด้าอรูปเวเสียงน่ะอรูปเวเสียงเวด้าอรูปเว สกัดสีตัวเองสกัดขับไปได้รูปเว้สกัดเนี่ยปูไปตัวละยี่รูปเว้ก็
Kane Pope, Situale, Pocabe, and Dana Alubebe, Pope Duala Yan, Lulude, Aluboya Rabe, Namami and Yara, Kudo Michao Yan. So are Yao Yunanda, Dayao, so are Tako, a shame of our soda, a shiri, a tega, thirty pinya, soda, a thinner. Tapiro Nizzi and Mount Nema, do I go Kong when a piome, miome, miodome, miodome, so I tell, Taga Niva, Taga Niran Taba. Taga Longao, Taintalava, Tati de Yavaria, Tatia, present for Abbey and Coma Sipa one at the Yava. Lari tadi pada, temari di kalem apa? Metalnya bawa deh biar, metalnya bawa deh. Terus ha, pasi apa yang siapa wanita dia deh bah. Tiada wujud takuri tak kain tawa, meja tadi siapa je? เออชิมาตะดิมะล้วยอองกันทายาน้อไก่ทายาตะละนาจินเสียอัจฉะหาตะดิตะดิปามาลัวอลุติอกุสิเมอกุสิยาริโกด้วยจังกันเมตีดาโวปิตะคุริตาไก่ทาบาเมสวาตะดิชีบาเจชีดาโวชุตะคุริตาจีเนบาสัยมาเพ็ดแดนตีบาเจตะดิชิโลชิย Tua sekitar negeri ya, Gobya. Ayun tengah negeri ya, Aceh tengah negeri ya, Gobya. Si alilu mesti ya, Aceh alilu mesti ya. Ayun yang si papua ramsi ya, tidak tinggal ya. Tidak Gobyu kurita kainthaba meja tadi siwa je. Si dahu siut kurita cini bas si ma pihatan tiwa je. ပြတ်သာတိလည်းပြတ်သာမြင်ညာစဉ်မြတ်တော်တက်ပေညာစဉ်လေးအတိတရားတွေအတိတရားစိတ်ကငြင်းညံသွားတော့တိုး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 တက်ပြီးတော့အော်ဥပဒနာတိလည်းဆင်းဆင်းဆင်းနေတဲ့တိုးတော့ဟုတ်တယ်အားဖို့မလို့တိဖို့လို့ဟုတ်တယ်ဟုတ်တယ်ဟုတ်တယ်အတိရှိလည်းကိုယ်တော်တရားကိုကွာပေါ်လိုက်တယ်အမြဲတမ်းအားတက်နေရမှာပါဗျာစွာရီနေတဲ့တိုးအောင်ကြိုးစားနေရမှာပါ အဲ့ဒီတတိယလည်းရှင်းဖွဲ့ဝန်တယ်မေတ္တာလည်းရှင်းဖွဲ့ဝန်တယ်ခုနပြောတဲ့ရှင်းဖွဲ့ဝန်တာဘုဇင်အပြင်လည်းရှင်းဖွဲ့ဝန်တယ်သစ္စာအပြင်လည်းရှင်းဖွဲ့ဝန်တယ်ဟောဘုဇင်တချင်မှာရှင်မှာမဟုတ်လားရှင်မှာကတ္တပါရဟန္တာကြီးနှစ်ပါးမကြမ်းမှာဖြစ်တယ်မြတ်စွာဘုရားကြွားပြီးတော့မှာ ဘုရားရှင်တရားခုနှစ်ပါးဟောပေးတယ်ဗျာ။ရဟန္တာကြီးနှစ်ပါးလည်းတည်တည်ချာချာနာယူတယ်ဗျာ။ရဟန္တာလည်းပြိဋ္ဌာန်လာပြန်တော့။ရဟန္တာလည်းပြိဋ္ဌာန်လည်း။ဘုရားရှင်ဘုရားရှင်တရားခုနှစ်ပါးဟောယူပြီလားနဲ့။ရဟန္တာဖြစ်ကြတယ်ရှင်မမဟုတ်လားရှင်မကတ္တပါတော့။ဟာအနာရောကရှိတော့တော့လား။ချင်းချင်းညီကောင်းတော့လား။ ပွင့်စင်အားဖြင့်ရှင်းဖွဲ့ဝန်တဲ့တရားကြောင့်မလို့မကြမ်းမမှာဖြစ်နေရဟန္တာကြီးနှစ်ပါးချက်ချင်းယောဂပြောင်းသွားတယ်ဗျဟောတချင်းကြတော့ဘုရားရှင်ကိုယ်တော်တိုင်မကြမ်းမမှာဖြစ်တယ်ဗျမကြမ်းမမှာဖြစ်တော့အဲ့ဒီအချိန်မှာဘုရားရှင်ကလို့ကြီးအရှင်ဆုံးတာရှင်ဆုံးတာဘုရားရှင်ကအရှင်ဆုံးတာကိုစိတ်သားဆုံးတာရဲ့ငါဖះကိုပွင့်စင်တရားလေးဟောပေးပါကွယ် ငါဖះရှင်လည်းပြိဋ္ဌာန်တယ်တစ္ဆာပါတယ်ပြိဋ္ဌာန်လည်းဖွဲ့စဉ်တယ်ဖွဲ့စဉ်ပြိဋ္ဌာန်လည်းတစ္ဆာလည်းပါတယ်ဖွဲ့စဉ်ဆုံးအားလည်းပါတယ်ဘုရားရှင်နာတယ်ဗျရှင်ဆုံးနာလည်းလေးလေးစားစားဟိုတည်တည်နဲ့ရောပြပါတယ်ဗျဘုရားရှင်ကလည်းတည်တည်ချာချာတရားကို လေးလေးစားစားနဲ့နာယူပါတယ်ဗျရှင်သုဏပရိယပိဒါနဲ့ဟ
ဟာမြတ်စွာဘုရားချင်းချင်းယောဂပြောင်းသွားတာလေဗျာချင်းချင်းကြံသွားတာဗျာအဲ့ဒါဘုရားရှင်အားဖြင့်ရှင်းဖွဲ့ဝန်တဲ့တရားလေစွာရတယ်စွာရတယ်အဲ့တော့သတိနဲ့မေတ္တာရှင်းဖွဲ့ဝန်တဲ့တတိအရင်ခါနဲ့သမာဓိရှင်းဖွဲ့ဝန်တဲ့ရှင်းကိုပဲရမှာပေါ့သတိနဲ့ရှင်းကိုပဲကိုယ့်အကိုယ်နဲ့ရှင်းကိုပဲ တတိဝေဆောင်စိတ်ဉာဏ်အောင်ထားပညာပွားကဉာဏ်ဖွင့်ပါကိုဟာကိုယ်လည်းရှိကိုယ်လေတတိအမြဲကံပြီးတော့ကိုယ်လည်းရှိကိုယ်နော်ကိုယ်မှာဒုက္ခအနာကြီးယောဂရှိတယ်နော်ကိလေသာအနာကြီးယောဂတွေရှိတယ်နော်ဒုက္ခကိလေသာကြောင့်နောက်ဆွဲဘောအခဲခဲလည်းရှိတယ်နော်အဲ့ဒါတွေကင်းဖို့လို့ဘုံညင်းဖို့တသာဖို့ ကိုယ်ကိုရှိကုနာတတိကိုဆောင်စေညောင်းထားပညာပွားကဉာဏ်ဖွင့်ပါကိုဟာကိုယ်လည်းရှိကုလေအမေတ္တာကြတော့တတိကိုဆောင်စေညောင်းထားမေတ္တာပွားသူများကိုလည်းရှိကုလေကိုယ်ရှိနေကိုယ့်ဟာကိုယ်လည်းကု ကိုယ်စင်းနဲ့သူများတွေကိုလည်းကိုယ်သတ္တဝါများယူလည်းကိုယ်တိမပုဂ္ဂိုလ်လည်းကိုယ်လိုက်ကိုယ်သတိကိုဆောင်စင်းရင်အောင်ထာမေတ္တာပွားသူများကိုလည်းရှိကိုယ်လေများကိုလည်းရှိကိုယ်ပဲပါသတိမေတ္တာရှင်းစင်းနှစ်ပြာကိုပါသူရောရှိကိုယ်လေကိုယ့်ကိုယ်ကိုယ်လည်းကိုယ်ပါသူ့ကိုယ်လည်းကိုယ်ပဲပါ တတိမေတ္တာရှင်းနှစ်ဖြာကိုပါသူရောရှိကိုယ်လေအဲ့တော့တတိမေတ္တာတတိဆိုတဲ့ရှိကောင်းဝါကောင်းမေတ္တာဆိုရှိကောင်းဝါကောင်းဩဘုဒ္ဓသာသနာရှိတဲ့တန်းပြပါတော့ဗျာရေနာသုံးပါအများနဲ့ဥထိတ်ထားပြီးတော့ကုသိုလ်လည်းအများလုံးနိုင်တော့ဗျာကုသိုလ်လုံးရင်းနဲ့ရှင်းဖို့ဝင်တဲ့ကုသိုလ်ဖြစ်အောင်လုပ်လိုက်တော့ကိုယ့်ကိုရှင်းကုပိတာလည်းဖြစ်ရော ဒီဘာမဲ့ပေါ်ရောက်ကြောင်းတရားကိုလည်းဖြစ်ခြင်းကြိုးစားရရအောင်ပြည့်အကျိုးရှိကိုလည်းအကျိုးရှိကိုလည်းအကျိုးရှိတောင်းရလောကလည်းအကျိုးရှိဒါဖြိုးကျိုးရှိတဲ့လောက်ကြပါဗျာစေကစေဖြစ်အောင်မလို့ရင်အစိတ်တွေဖြစ်တယ်ဗျာစေကစေဖြစ်အောင်မလို့ရင်အစိတ်တွေဖြစ်ကုန်တယ်ဗျာခုနတတိပေါ်တတိမေလျော စေကိုလျှော့ကစေကိုလျှော့ချအစိအစိယဒုက္ခအပူတိုးပွားစေ။ဩတန်တရားတစ်ချက်ပါလာခဲ့တဲ့ဒုက္ခအနာကြီးယောဂါတွေကိလေသာအနာကြီးယောဂါတွေတိုးတယ်တဲ့ဗျာ။တတိမေလျော့စေကိုလျှော့ချအစိယဒုက္ခအပူတိုးပွားစေ။တတိလော့သွားရင်စေကိုလျှော့ချတယ်။ခုနပြောတဲ့ ကိုယ်တို့လောက်ကြအောင်လေအာမမအားရာကြီးကိုလောက်တရားရှုပ်လို့ရှိကိုရှုပ်ချပလိုက်တာဆိုတော့စိတ်ရဆိတ်ဖြစ်ကုန်တော့သူလက်ထဲကန်ထားရတဲ့ရကိုယ်တို့ရကုံညာနေမဟုတ်တော့ဘူးရအမိုက်တရားတွေတဲ့ပါကုန်တော့တာလောကဥပမာအတိတိတဲ့အပယ်မှာပွင့်တဲ့အပွင့်သူအတိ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 မနေတော့ဘူးအပွင့်ကအတိမတိပဲနဲ့ကျွေးကြ လေပွန့်လောက်ခေါ်တယ်လေပွန့်လွတ်လပ်တဲ့ရောက်တဲ့ပစ္စည်းတွေအဲလို့ပါခုတ္တမလည်းမရပဲနဲ့ကုန်းကုန်းသွားလူတွေလေပွန့်ခံနေကြတာပါလေပွန့်တွေလေပွန့်တွေချင်းစီတော့ကြွေးကြကုန်တာပါကွာကိုယ်တည်းအတိလေးမကြံပါဘူးဒါနာအတိလေးကြံရမှာသရဏဂောအတိလေးကြံခဲ့ရမှာတိလအတိလေးကြံခဲ့ရမှာ ဝိပဿနာအတိအကျံခဲ့ရမှာအတိမကြံဘဲနဲ့လေပွင့်နေရကြွေးကြကုန်တယ်ဟာရောက်ကုတ္တမရပဲနဲ့စီးပွားကိုစုနေရတာပိုက်ဆံရှားနေရတာစာဝန်တွေလုပ်နေရတကယ်လေပွင့်နေအတိမသေးတဲ့လေပွင့်နေကြွေးကြကုန်တာနဲ့တိတ်တူတာဗျအဲရှိတဲ့အရှိအားလုံးဒီကုတ္တဖြစ်ရမေကုတ္တဖြစ်အောင်လုပ်ပေးရမယ်
Tadi melio sego shocha asaya dukha apu tu bwazi ko alena sigalena lwanzwa sinye pemanche dukha kili tajama ko alena rave sigalena rave ah sinye pemanleta sinye pemanleta ayun jajate myo myo ko alena sigalena lwanzwa sinye pemanche Adri Balaro, three mille Seda Mintin, Sepe, Wen, So am Yama, Echanzi, or three one laros. Sepe one lar, no? Three mille Seda Mintin, Sepe, Wen, So am Yama, Echanzi, So I am your mother, Echanzi. So when you look at it, I talk to Yarigamia. Aku tu tidak dulu agam ya. Tapi tidak saya. Ah, tidak termari biar ni lama macam tu lagi ya. Tapi miri tidak jadi mana bukan ya. Dan asal aku tu ngam itu lagi ya. Mabuk dia mabia dan orang mabuk pada aku tu tidak lagi ya. Yang ini wajib aku tu tidak dulu lagi lagi ya. Okey, tadi nasi dia tangki alu dia ye. Kau juga sekarang aku tu bersih dah ya. Bali biar Bali ni senyap, kuduri bod. Nampaknya biar orang muri bod. Tapi ni biar orang sah takku asing awari bod. Sama ni ya, terlalu ayun nanti kena. Sah ari takku ni asing awat tu ni kena. Mida tu di cuci ni ada. Tengah ni sah takku asing awat tete kena. Tadi mila. Seda mienten sepe wen soye miyama ilchanzi. Kose anna kensin kwa jama chanta imiyazi. Jama chanta shuanlanzi bo. Tali li saunta to. Kutuwa te tubwa la ho. Tuan lebo lebo ni misi uya la. Tiba eng yau lada apa ni? Awak titi macam apa ya? Eng dah yau depan sana, titi jam macam apa ya? Sana sana titi. Kalau mesala lepas ni mahu tahu ya? Mesala di luar mari punya titi titi apa? Siapa yang kau bersih sama le? Sana di luar bawah nane. Tiba kalau depan sana sama le sana di luar bawah nane. Awak titi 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 apa? Hello, siapa wan ali dia? Ya, ya ni kema. Maru lupa jurnal tak kuat, dimi boleh lupa ada. Dia lupa jurnal dia cuma ni mawa ya. Soari ya, awak ni mawa ya. Konsei anak kencing kuat, cama canda syalan si. Kudo miazwa. Tupuaga Sangswa Minti Aumyambi Kuturi Ture Aude Chama Jinye Yale Pandenga Kutubya Ubelu Nikong Labya Chama Rebya Chama Rebya Pa Kuturi Lulule Chama Jinye Yale Kuturi Ho Silobo Chongte Nika Jilwa Labo Mohu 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 Jama le suku tu amie ku jaya mah. Tila amie lau ni ame, susah dalam mari amie pan ni ame. Yang pun mido ubat na tili dia orang juga ame. Chandra jinye jala pan nanti kudo dia. Kudo miazwa, coba ga, kau dah minte aw miambe, amlo. Tadi tu penjara sih, siapa wanita dia ni ni ada pita jamlo, ko seko ko ko tu piu siapa dana, soa mienan jawa dia, tokan ni kiri dah naji ada pemane dia, ko ni tadi penjara cakap tentai no, terus ni dah tentai sih dia, lepas ko ujian dia udah uba, to uka tau ni dia. Hejang papan nabo gua nak tahu ni dia hubatna, hubatna dia yang dilaya, semari ya hubatna penjaya boh, sehari ya orang juga ya.
ဟောအနေနဲ့တိုးအောင်လုပ်တယ်ဗျဒုက္ခများစွာကိလေသာဟုအပူကြောင့်သာအပူဝမ်းလက်၆ကက်ကက်စိတ်တဲ့ဆိုအောင်သတိပွားဒုက္ခများစွာကိလေသာဟုအပူဝမ်းလက်၆ကက်ကက်စိတ်တည်းဆိုအောင်သတိပွားစိတ်တည်းချောင်းနေတော့ခွတ်တော်မဝင်တာဟုတ်တာပေါ့စိတ်တည်းချောင်းလို့မဝင်တာစိတ်တည်းချောင်းကြီးဖြစ်နေလို့ပြကြမှာရေးလည်းပဲစိုးစိုးပြပြနဲ့ပေါ်မလာဘူးပေါ့ဗျာဒုက္ခများစွာကိလေသာမှုအပေါ်ဝမ်းလည်း၆ကက်ကက်စိတ်တည်းဆိုအောင်သတိပွားကိုဖဲ့ဝမ်းလည်း၆ကက်ကက်စိတ်တဆောအောင်သတိပွားသတိပွားဆိုအမှတ်ကလေးနဲ့မြင်နေပါခုနပြောတဲ့တိတာဝပြုတစ်ခုဒီသာကင်ထားပါမြတ်စွာသတိရှိပါစေအမှတ်ကလေးနဲ့နေပါလေရှိတာဝရှုတစ်ခုဒီသာကြည်နေပါစေမှာဖြစ်တိုင်းသိပါစေဆိုတာပေါ့ကင်တယ်ထိတယ်သွားတယ်လာတယ်မြင်တယ်ကြားတယ်စားတယ်သောက်တယ်လှုပ်တယ်ကင်တယ်အကောင်လုံးဟာသတိဉာဏ်ပါမယ်ဆိုရင်ကုသမဖြစ်နိုင်တာတစ်ခုမှမပါတော့ပါဘူးဗျာကုသမပါနဲ့၆ကက်ကကြီးတယ်ပါဗျာကိုဘဲဝမ်းလက်၆ကက်ကစိတ်တည်းဆိုအောင်သတိပွားကိုဘဲနဲ့တူနေရင်သူ့အထက်ကနေတော့သူ့အောက်ကမဝင်နဲ့သူ့အောက်ကဝင်တော့သူညှင်းဆက်တာခံရမယ်သူ့အထက်ကနေနေအောင်လို့တတိလေးမြမြကန်လာတာတတိဆေးကိုကုနေတာပဲဆေးသုံးဆက်နေတာပဲကိုပဲဝမ်းလက်ချက်ကကစိတ်တဆူအောင်တတိပွားဒုက္ခများစွာကိလေသာဟုအပူဝမ်းလက်ချက်ကကစိတ်တအေးအောင်မေတ္တာပွားမေတ္တာပါမစကအေးလာလေရမေတ္တာမပန်ပူတယ်ချက်ကကြည့်ရကိုယ်ပဲဝိုင်းလေ၆ကက်ကစိတ်တအေးအောင်မေတ္တာပွားကိုပဲကြောင့်၆ကက်နေတဲ့စိတ်တွေအေးရင်လည်းမေတ္တာများများပို့ပေးပါဒုက္ခကိလေသာကြောင့်၆ကက်ကဖြစ်နေလဲစိုးသွားအောင်အေးသွားအောင်တတိမြဲမြဲထားမေတ္တာများများပွားပါဒုက္ခများစွာကိလေသာဟုအပူဝမ်းလေ၆ကက်ကစိတ်တဆိုအောင်တတိပွားကိုယ်ပဲဝမ်းလက်၆ကက်ကစိတ်တဆူအောင်သတိပွားဒုက္ခများစွာကိလေသာဟုအပူဝမ်းလက်၆ကက်ကစိတ်တအေးအောင်မေတ္တာပွားကိုယ်ပဲဝမ်းလက်၆ကက်ကစိတ်တအေးအောင်မေတ္တာပွားအဲ့လိုအေးအောင်သတိနဲ့မေတ္တာများများသုံးပေးပါဘဝအနှစ်ထင်နေတဲ့ညတိုးအောင်လည်းလုပ်ပေးပါရောစေအတူယောဂသတိနဲ့မေတ္တာပါဗျာသတိမြဲပြီးမိမိကိုယ်မှာစုစိုက်ကပညာလွန်ရည်ငြိမ်းအောင်ပြုဒါကိုယ့်ဟာကိုယ်ရှိခုပေါ့ဗျာသတိမြဲပြီးမိမိကိုယ်မှာစုစိုက်ကပညာလွန်ရည်ငြိမ်းအောင်ပြုသတိလေးကိုကိုယ်ပေါ်မှာတင်းပြီးတော့မှကိုယ်ခန္ဓာသတိအောက်မှာအုပ်ချုပ်မှုအောက်မှာနေတော့တရားအမှတ်ကလေးတွေနဲ့နေတာကိုယ့်ကိုရှေ့ခုနေတာလေတတိမြဲပြီးမိမိကိုယ်မှာစုစိုက်ကပညာလွန်ရည်ငြိမ်းအောင်ပြုပညာလွန်ပလိုက်တတိမြဲတော့ဝရိယနဲ့အတွက်သမာဓိတိုးတယ်ဗျစိတ်ငြိမ်တယ်ဗျစိတ်ငြိမ်ရကနဲ့ဉာဏ်ပွင့်တယ်ဗျဝိပဿနာသိတယ်တိုးတယ်ဗျခန္ဓာဖြစ်ဖြစ်တဲ့မြောင်ချီလို့ရတယ်ဗျခန္ဓာငြင်းစက်တဲ့ဒုက္ခသဘောတွေမြအောင်ကြည့်လို့ရတယ်ဗျာခန္ဓာကြီးကိုယ်တော်မလဲဖဲနဲ့ကိုယ်ဆန်းကျင်မဲ့မျက်လုံးနေတဲ့နတ်တော်သဘောတွေကောင်းကောင်းမြအောင်ကြည့်လို့ရတယ်ဗျာအဲ့လိုသတိတော်စမာဓိတော်ပညာတော်ဆစ်ဘဝနဲ့တရားတွေလေအဲ့တရားမှန်ရောက်ကောကိုရှိခုနေတာပဲအမကလေးနဲ့စားတယ်အမကလေးနဲ့ချက်ပြုတ်တယ်အမကလေးနဲ့သွားလာတယ်အမကလေးနဲ့နေထိုင်တယ်တစ်ချက်ကိုရနေနေကြတာဗျတစ်ချက်ကိုနှစ်ချက်ပြတ်တယ်ဗျကုသိုလ်လည်းရသေးဗျကျမကြီးလည်းကောင်းသေးဗျမေလာဖော်လန်းလည်းပွင့်သေးဗျကြေကောင်းပါဗျ
သတိရှိတာအမြသိမ့်ကြောင်းအလုံးသတ္တဝါလွန်ချုံကမေတ္တာပွားရေအေးအောင်ပြုဒါသူများကိုရှိကုန်တာမေတ္တာများရှိကုန်တာတတိပါရတာပဲတတိမပါလို့မရဘူးသတိရှိတာအမြသိမ့်ကြောင်းအလုံးသတ္တဝါလွန်ချုံကမေတ္တာဖြန့်ရေအေးအောင်ပြု တော်တော်ရီမေတ္တာပို့ပေးနေကြတာပိတ်ကြတာအဲ့ဒါသူတို့ရှိကုန်ပေးနေတာသူတို့ရှိကုန်ခြင်းကြောင့်ကိုယ့်ကိုယ်ကိုပြန်ကုမဲ့သမားကြီးရှိရတယ်ပြန်လာတယ်ဗျာတစ်ချက်ကုန်တစ်ချက်ပြန်ပေးဗျာသူများတို့ဘေးရန်ကင်းလို့ကြမှာချမ်းသာကြပါမေတ္တာပို့တယ်မေတ္တာပို့ခြင်းကိုမေတ္တာသမားကြီးပြန်တိုးလာတယ်စောင့်ရည်ပြန်ရနေပါရကြောင့်အင်အားကောင်းနေထပ်တိုး တတိရှိတာအမြသိမ့်ကြောင်းအလုံးသတ္တဝါလွန်ချုံကမေတ္တာဖြန့်ပြီးအေးအောင်ပြုအတုနေလက်လူနေနဲ့ဟူအောက်ချောက်သူပါမြို့ရလူဆောင်အလုံးကုန်လွန်ချုံမေတ္တာပြုလွန်ချုံမေတ္တာအေးအောင်ပြုမေတ္တာပူဇာငါမျိုးရှိတယ်လေတဲ့အတုနေတဲ့လူတွေနဲ့လည်းမေတ္တာပို့ပါရှိကုရာ မိသားစုနဲ့နေမိသားစုမေတ္တာပို့ပါမိဆွေနဲ့နေမိဆွေတွေမေတ္တာပို့ပါကျောင်းဆွေတဲ့ရင်သုံးဖောက်တဲ့ရင်သုံးဖောက်နေတဲ့မေတ္တာပို့ပါဌာနဆွေဌာနရှိတဲ့ပုဂ္ဂိုလ်တွေမေတ္တာပို့ပါအတူနေလဲဆိုတဲ့အထက်မှာအတူနေလဲပုံမှားလေးတွေလည်းပါတယ်ဗျာပုံမျိုးရှိစေစားတဲ့ပုံအောင်လေးလည်းကိုမှရှိသေးဗျာ မေတ္တာပို့ရတယ်ဗျာအတူနေလဲဥစ္စာကိုပဲကလည်းလောကဓမ္မတွေတူနေခြင်းနဲ့ဆိုပြီးတော့သူလည်းပဲခဲမေတ္တာပို့ရတာဘကွာအတူနေလဲကိုပဲသတ္တဝါပေးရန်ကွာအကြောင်းမှချမ်းသာကြပါစေအတူနေလဲပုံမှန်သတ္တဝါပေးရန်ကွာအကြောင်းမှချမ်းသာကြပါစေဓမ္မကအန္တရာယ်ကင်းဖို့အပူညင်းဖို့အရှုတ်ကင်းဖို့ ပေါ်လာတာပဲဗျာထက်ကနေစပုတ်သဘောထက်ကနေစပုတ်သဘောမို့ပိုးတွေကိုကိုယ်ကမေတ္တာလေးပိုးထားရင်တော့သူလည်းကျိုးရှိကိုလည်းကျိုးရှိပေါ့ဗျာပုဒ်တဲ့ဆိုတာကလည်းဟောလင်းများလို့ပေါ့ဟောရှိတော့ကပထမမောင်အောင်လို့ရွာလုံးများလို့ပေါ့ပထမမောင်အောင်သူရေးတဲ့ဝါလုံးဖြစ်တော့တလုံးဖြစ်နှလုံးဖြစ်နှလုံးပေါ်လာအားလုံးဖြစ်အများကြီးပေါ်လာ အားလုံးလေးလုံးပြအများကြီးပေါ်လာနောင်နိုင်ရတကူတော့အားလုံးဝါလုံးလေးကြီးဖြစ်ကုန်တော့တယ်သူလည်းအဲ့လိုပဲဗျာမင်းတို့သတ်မဲကွာဖျက်မဲကွာလို့ရမှာတော့တိုးတယ်ဗျာမနာအောင်တိုးတယ်ဗျာသူကကြည့်လို့ဗျာကဲကွာတိုးတော့သတိမေတ္တာဘုဒ္ဓပုဂ္ဂကွယ်ဆေးလေးကိုသုံးတော့မကွာသတ်ပါဘူးကွာပုဂ္ဂကွယ်ဆေးလေးပဲသုံးပါမယ် အတူနေလက်ကိုပဲသတ္တဝါပေးရန်ကွာအကြောင်းမှချမ်းသာကြပါစေအတူနေလက်ပုံမှန်သတ္တဝါပေးရန်ကွာအကြောင်းမှချမ်းသာကြပါစေသူလည်းအကျိုးရှိကိုလည်းအကျိုးရှိလေဒါအဘွားနေရာမှာပြောတယ်နော်သူအောက်ကိုဝင်တော့မရဘူးပေါ့သူအထက်ကနေရာမှာပြောတယ်အတူနေပါသို့တော်သူအထက်ကနေပါကုသိုလ်စိတ်ကလေးနေနေတော့ကြိုးစားပေးပါပူပူလောင်လောင်၆ခါကြာချိန်မနေပါနဲ့ အေးအေးမြတ်မြတ်စွတ်စွတ်ပြပြလေးနေတော့ကြိုးစားပေးပါအဲအားကောင်းနေရအောင်လို့ပါလူနေတဲ့လူတွေလည်းမေတ္တာပို့ပါကိုယ်ဝန်ကျင်မရှိတဲ့နတ်တွေလည်းမေတ္တာပို့ပါအုတ်ချိုရေးတာဝန်ယူနေကြတဲ့ရက်ွက်စောရက်ွက်အုတ်ချိုရေးဆံရည်ပေါ့ရွာစောရွာအုတ်ချိုရေးဆံရည်ပေါ့မြို့နယ်စောမြို့နယ်အုတ်ချိုရေးဆံရည်ပေါ့ တိုင်းဆိုတိုင်းအုပ်ချုပ်ရေးဆံရည်ပေါ်ပြန်ကြည့်လို့ကြမ်းမှချမ်းသာကြပါစေမေတ္တာစီရီလေးကိုကိုပေးရပါတယ်ဗျာဆောင်းအားရမြအောင်လုပ်ပေးရပါတယ်ဗျာစိတ်ထားကြည့်ဖြိုရက်ွက်တူလိုက်စိတ်ထားကြည့်ဖြိုမြို့နယ်တူလိုက်အတူနေကမေတ္တာလွန်အောင်အုပ်ချုပ်ပေးကြအစိုးရမှာပေးရန်ကွာကြမ်းမှချမ်းသာကြပါစေဟာအကြရနော် ဟုတ်တယ်ပုဂ္ဂိုလ်မေတ္တာပို့ပါမှာဗျာ
စေထာကြည်ဖြူရက်ွက်တူ၌စေထာကြည်ဖြူရက်ရွာတူ၌စေထာကြည်ဖြူမြို့နယ်တူ၌စေထာကြည်ဖြူခရိုင်တူ၌စေထာကြည်ဖြူတိုင်းအတူ၌စေထာကြည်ဖြူနိုင်ငံတူ၌အတူနေကမေတ္တာလွန်အောင်အုပ်ချုပ်ပေးကြအစိုးရမှာဘေးရန်ကွာကြမှာချမ်းသာကြပါစေအာအုပ်ချုပ်တဲ့ပုဂ္ဂိုလ်မေတ္တာပို့ပေးရပါလိမ့်မြို့ရွာလူဆုံး ရကွက်တယ်မှာရှိတဲ့လူတွေအားလုံးဘေးရန်ကင်းလို့ကြမ်းမှာချမ်းသာကြပါစေ။လမ်းထဲမှာရှိတဲ့လူတွေအားလုံးဘေးရန်ကင်းလို့ကြမ်းမှာချမ်းသာကြပါစေ။မြို့နယ်ထဲမှာရှိတဲ့လူတွေအားလုံးဘေးရန်ကင်းလို့ကြမ်းမှာချမ်းသာကြပါစေ။မြန်မာနိုင်ငံမှာရှိတဲ့လူတွေအားလုံးဘေးရန်ကင်းလို့ကြမ်းမှာချမ်းသာကြပါစေ။မြို့ရွာလူဆုံးအားလုံးကုန်ဤကဘာကြီးနဲ့တကွာသတ္တဝါတွေအားလုံး ပြန်ကလေးတို့ကြားမှာချမ်းသာကြပါစေ။အတို့ရှိကူပေးကြလည်းလို့ဟုတ်တယ်လေ။တို့ရှိကူတော့ကမေတ္တာသမารီပြန်ရတော့အဲ့ဒီသမารီကကိုယ်ကိုပြန်ရှိကူပေးကြတယ်။အန်တဲ့ကင်းအောင်ကျမ်းမအောင်အပူငင်းအောင်ပုံမှားမျိုးစုံစားတဲ့အနှောင့်အယှက်ကင်းအောင်ပြန်ပြီးတော့ကျေးဇူးပြုပေးတယ်ဗျာ။ကိုယ်တို့ရှိကူတော့သူတို့ကိုအကြောင်းပြရတဲ့ကုသိုလ်ကလည်းကိုယ်ပြန်ရှိကူပေးပါတယ်ဗျာ။ ရလူဆုံးအလုံးကုန်လွန်ကြုံမေတ္တာပြန်အောင်ပြုပြတ်တော်လုံးပေးပါဆောင်းအားရအောင်ယူပေးပါဘဝနဲ့တူအောင်လုပ်ပေးပါသတိရှိတာအမြတ်တင်ကြုံအလုံးသတ္တဝါလုံးကြုံကမေတ္တာဖြန့်ပြီးအေးအောင်ပြုနေစဉ်မပြတ်မချွတ်ဧကန်တန်းဆောင်ရန်တာဝန်ဤနှခုအေးနေတဲ့ကိုယ်ကိုယ်လည်းရှိကုနော်ဒါလည်းတာဝန်တစ်ခုနော် ဒီခန္ဓာကြီးဟာဒုက္ခကိလေသာရှိတယ်နော်သူရဲ့အသွေးအပွားလည်းရှိတယ်နော်ရှိခုနော်ရှိခုနော်တတိမေတ္တာနဲ့ရှိခုတတိပညာတတိပညာတရားနဲ့များများရှိခုတတ္တလောကကြီးလည်းမေတ္တာနဲ့များများပို့ရှိခုပဲနော်ရှိခုပဲနေစဉ်မပြတ်မချွတ်ဧကန်ထမ်းဆောင်ရန်တာဝန်ဤနှခုတတိမေတ္တာဆေးနှစ်ဖြာတေချာနေတဲ့တို့အောင်စု တတိစီလေအမတ်တွေများများမှပြီးတော့ပြန်ပြရအောင်စုပါမေတ္တာလေးများများပွားပြီးတော့မှမေတ္တာတွေများများရအောင်လဲစုပေးပါသတိမေတ္တာရှင်းနှစ်ဖြာတေချာနေတဲ့တို့အောင်စုမိမိအနာသူ့အနာတေချာပြောက်အောင်နေတိုင်းကိုယ်ကိုယ်မှာလည်းဒုက္ခကိလေသာအရင်ခံတဲ့အနာတွေရှိတယ်သူတို့မှာလည်းဒုက္ခကိလေသာအရင်ခံတဲ့ကိလေသာတွေရှိတယ် ธรรมะတိုင်းပြီဆိုတော့မျက်နှာမငယ်ရဘူးလေကိုယ်လည်းပဲကိုယ့်ကိုယ်ကိုယ်နိုင်အောင်မဟုတ်ဘူးလေကိုယ်နိုင်အောင်မှာပေါ့ဆောင်းအားရအောင်ယူကြမယ်ဗျာကိုယ်ရှိကိုယ်ကိုယ်ကုသိုလ်ပြုဆိုတဲ့နေရာမှာအထင်ရှားဆုံးကတော့ ကဘာကျော်လူစိုးလူမိုက်ဘဝကရဟန်းပြုလာခဲ့တဲ့အရှင်အင်္ဂုလိမာလာဆိုတာထင်ရှားဆုံးပါပဲဗျအရှင်အင်္ဂုလိမာလာသာဝတိမျိုးသားပါသူစာတိယသာဝတိမျိုးသူအဖေကဘက်ခေါ်ဝပုံနာတယ်ကောသလမင်းကြီးရဲ့မင်းတံပံပေါ့ အမေရတော်မန္တန်နေတယ်ဥပခေါ်တော်မန္တန်နေတယ်သူရဲ့သားပါသူရဲ့ငယ်နာမကအဟိန်သကမရှင်းဆက်တတ်တဲ့သူမတတ်တတ်တဲ့သူမိပါတွေပြည့်တဲ့နာမလေးရတဲ့အကြရရမရှင်းဆက်တတ်တဲ့လူ မတကရုဏာပြည့်တဲ့လူပေါ့ဗျာသာလေးအဟိန်တကဝိပါဒေယတက္ကသိုလ်တိသပံဘုကဆရာကြီးထာမှာပညာသင်ဖို့အနားလိုက်ပါတယ်အဟိန်တကကတောက်မယ်မိခဲရဲရဲလို့ဆိုလာမျိုးလို့ပေါ့လောလောချွန်လက်ကလေးပဲသူကစာလေးတကယ်ကြိုးစားတယ်ဗျာ ရောက်တဲ့အချိန်ကစပ်တော့တရားတွေထည့်ပို့ပြီးစာကြိုးစားတယ်စာတအားတော်တယ်စ
ပညာတော်တယ်ပဲသုံးလို့ရတယ်နော်ပညာတော်လည်းသုံးလို့မရသေးဘူးနော်ပညာတော်ကလို့ရှိရင်လူသားသမားပဲဖြစ်မလဲဗျစတဲ့အောင်လောက်တတ်တာပါဘဝထဲမှာဒီပွဲမတိုးသေးဘူးဗျဘဝရမယ်ရှိသေးတယ်ပညာတဲမှာဘဝထဲမှာပွဲတိုးတယ်ဗျ ကျလာသူပညာတက်ခဲ့လို့ရှိရင်ပညာဆိုတာပါဠိစကားကိုမြန်မာလို့ရှိရင်ပညာပညာဆိုတာပညာပအကြောင်းအကျိုးအကောင်းအဆိုးတေကွဲအောင်ကွဲကွဲပြားပြားခွဲခြားရညာတိတဲ့တော့အတိတရားလောက်တဲ့မလောက်တဲ့အကြောင်းအကျိုးအကောင်းအဆိုးဇာကုတ္တဇာကုတ္တဇာလောကမဟာတာရှောင်းရမှ ဒါအကြောင်းကဒီလိုအကျိုးကဘယ်လိုစသည်ဖြင့်ကွဲကွဲပြားပြားခွဲခြားပြီးတော့ပကွဲခွဲခြားပြီးတော့ညာတိတဲ့တရားကိုပညာအကုသို့ကုသို့တရားကိုရမယ်လုံးတယ်မလုံးတယ်တရားကိုရမယ်စေစားနှမ်းချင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 ်းတွဲတွဲချက်စမ်းစစ်ဝေဖန်နိုင်တဲ့အသိရှိရမယ်အထူးအပြင်ကိုယ့်အကိုဆရာလောက်လှန်ရမယ်အဲ့ဒါကိုပညာလို့ခေါ်တာပါဗျာ စာတိုင်းဝင်တဲ့ဘဝဒီမှာပွဲမတိုးသေးပါဘူးဗျ။သူကကျိုးစားမှပညာအရှင်ရောက်ခါမှဒီကအာကိုရတဲ့ပွဲတိုးတဲ့အတ္တိတရားဖြစ်သွားပါဗျ။အဲကြောင့်သူကစာတအားကျိုးစားလို့စာတော်တယ်။ဒီမှာရှင်းလို့မရဘူး။ပြီးတော့ကြောင်းစည်းကမ်းကိုလည်းလက်လုံးချမကျော်စရာဘူးတဲ့။အတိအကျလိုက်နာလာတယ်။အဲလိုစားလည်းတော့ ကြောင်စီကံကလည်းလဲနာတော့စီကံကလည်းကောင်းတော့သူရဲ့ကောင်းကုန်တွေတော်ကုန်တွေကြောကုန်တွေကနောက်မှရောက်တည်တာဆိုရတယ်အလွန်ကျိုးစားတဲ့အတွက်ကြောင့်လေးပြန်အရင်ရောက်တဲ့ကြောင်းသားတွေထဲသာသွားတယ်လိဒ္ဓဘဘခဆရာကြီးရဲ့အကက်ခကာလရှိကြအကက်ခနေတော့သူရဲ့ စတော်ဘုံစီကံကောင်းဘုံလေးကြည်ပြီးတော့ဘောကြလုံးကျင်လာလုံးတော့ကျောင်းရဲ့ဆံပြလူရည်ကျွင်းဖြစ်ရွေးချယ်တတ်မှာပြလိုက်တယ်ဗျာတချောင်းလုံးရဲ့ဆံပြသူအတူကြီးကသူ့အတူနမူကြသူ့နမူနာကြီးကြလားကောင်းကောင်းနေကြသူလိုကျိုးစမ်းတော့သူလိုကောင်းကောင်းနေကြတော့ဆိုတာဆံပြအနေနဲ့ကျောင်းလူရည်ကျွင်းရွေးလိုက်တယ် သူလူရည်ကျွင်းရွေးလိုက်တော့အရင်ရောက်တဲ့ចောင်းသားကြီးတွေကအာမချင်တဲ့တော်ဘူးဗျာမျိုးစုကုန်ကြတယ်မုံဒီကုန်ကြတယ်အဲ့ဒါနဲ့ចောင်းသားတွေစိုးပဲထိုင်ကြတယ်ကဲကျွတ်တော့ဒီလိုတော့မဖြစ်ဘူးမတရားဘူးဆရာကြီးလို့တာကျွတ်တော့အရင်ရောက်တဲ့လူတွေကို ထဲကနေပြီးတော့လူရည်ကျွင်းရွေးမရွေးပဲနဲ့နောက်မှရောက်တဲ့ခြေတက်ကိုလူရည်ကျွင်းရွေးတယ်ဟာမတရားဘူးကဲဆရာကြီးနဲ့အရင်တကကွဲအောင်ရုပ်တည်မျိုးစုံပြခုံးတက်ကြတာဘောပရိယေရှင်ပြီးတော့ခုံးတက်ကြတာပရိယေရှင်ကြတော့မှလေဗျာမဟုတ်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 တယ်ပရိယေဆောင်ပရိယေရှင်မှာဘော အရင်တကနေဆရာကြီးကွဲအောင်တော့ခွဲကိုခွဲမှဖြစ်မယ်ခုံးတက်ရမယ်လောကမှာအခြေဆုံးတဲ့ထိခိုက်ပြီးတော့ခုံးတက်ရင်လွယ်လွယ်နဲ့လက်ခံလက်တယ်ကွဲလဲကွဲလွယ်လက်တယ်အရင်တကနေဆရာတော်ကြီးတို့မှားတယ်အောင်ရုပ်တိဆောင်ပြီးတော့မှခုံးတက်ကြတာပေါ့နော်အကောင်းနဲ့ကောင်းနဲ့တိကောင်းနဲ့တိကောင်းနဲ့ကျွန်တော်တို့တို့ပြတုံးဖွဲ့ခွဲလိုက်တယ် တဖွဲ့တဲ့ဆိုရင်တခါတည်းသွားလိုက်ရင်ဟောပဲလိုက်လို့ရှိရင်တခါဖြစ်တော့မယ်ကွာသုံးဖွဲ့ခွဲတော့ရှိဟာဒီပဲလည်းတော့အကျန်လေးကွာကောင်းနေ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 အကျန်ပန်နေလောက်ကြလာလေအရင်တော့မိုးနာနဲ့ဆရာကြီးကြီးကွဲအောင်ကောင်းတယ်မလို့တဲ့ပထမအဖွဲ့ရသွားဆရာကြီးတန်းချိုးချောင်းသွားပြောတယ်အာမဖြစ်နဲ့ဘာဘူးကွာ အရင်တော့လူရည်ကျွင်းရတာသူများပြောလို့မှမဟုတ်ဘဲနဲ့ကွာငါကိုယ်တိုင်မြင်လို့
เล็ดด้วยเมียแล้วกาลาชิจาเมียแล้วเล็ดด้วยมันแล้วช่วยช่วยพี่เราว่าก็ตัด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 ไม่รู้เล็ดดูดองกองช่วยใจจะน้อใจจะใจจะลำลำข้าวอย่าดูที่อาเพื่อตัวพี่เราเปลี่ยนแล้วเสียใจลำข้าวอย่าแต่ที่อาเพื่อตัวพี่เราคงใจจะหล่อฮ่าเล็ดแรงอ่ะตัดตันเล็บเช่นนี้เลย อ้ายเห็นตะการตะเบรอเฮาเนี่ยบีเนี่ยตุ้ยเฮาเสียจะยงตัวอยู่เนาะเล็กขังตัวอยู่เล็กขังตัวอยู่อ้าวปัญญามันจะหลุดหมดแล้วตัวปัญญาจะได้เส้นสั้นนั่งเฉยจะมาบ่เนาะอะไรเนี่ยเฮาปีเฮาปีโลเล็กขังอะไรเดียวเล็กขังอะไรปีเลยสวยอย่างบ่มีเจ้าห้องห้องท่าเฮ้สุดสุดอันนี้รู้ไหมจ๊ะ สิ่งที่โซเลตทำมาพี่เนี่ยแล้วก็เก่าเตยโบเนี่ยเตยน่าซะป้าเชื่อสุมาไม่ตีบุเขาจะลามาโหลาเมียเมียเสียเสียบุดอกเชื่อมาเป็นเจ้าหน้าผู้เยอะมองเลยจ้ะตัวเชื่อสุดเดบเลยอายเห็นตัวมองเลยจับเราที่มองเลยตัวตัดเป็นเจ้าเราที่ที่มองเดบเลยปัญญาอีโลกันเนาะ อ้าวปัญญาเล่าเนี่ยปัญญาที่ไม่ยอมจ่าเราเว้ยซาเล่าเนี่ยปีเนี่ยจ่าเราเว้ยซาเล่าเนี่ยปีหล่อปัญญาอายามาเพิ่มตัวจ่าเราปุ๊บอย่าเอ้ยงาคนเดินตลอดเลยมันโตบุจอมกองจอมกองพิมพ์แม่มาปรีเยเสียเลยแม่คนอาจารย์ตาเดียร์ปรีเยเสียยาระเสียเลยปรีเยเสียมียาอย่าอ๋อปัญญาอีโลกาปรีเยธรรมาริมยาลาจิลา มาดูลุยจนวิธาระเจ้าอย่าลุยช่วยตัวก็ลองเจ้าลุยเช่นเนจินเนี่ยเจ้าลุยจนงานนี้ไปดูเนจินเนี่ยลูกก็ลุยเช่นพี่เอาชิมพี่เอาพูดด้วยตัวก็ปริยันเนี่ยลูกจะท้องพี่เอาตักขันไหมจะเนี่ยประมาณนั้นจ้ะลูกจะกันออกมาปัญญาอีหลอกก็ลูกท้องพี่เอาตักขันไหมตัวแล้วตั้งเลยไหม ที่เขามาตักขันยาตุเดียวตักขันตุเรนเสสเดลูดีกายอ้ายเห็นตะการกองนี้ก็มองดีไปแล้วตัวลูดีตับเปียบ้าที่เขาอ้ายเห็นตะตีตัวมาหาอร่อยเยสเซยงมาเลยอาจารย์สิเสียอาจารย์มาโมเป็นอะไรเดียวเสียมาเก่าหน้าจ้ามาเก่าหน้าหนุ่มยามาบ้าเสียเยสเซียนี่ไม่หนีมาบ้าไม่มาเก่าหน้าจันทร์นี่ไปบ้าอันนี้ขออะไรเตะอ้ายเห็นตะการลากเยล เช่นเช่นยาวลาบาลเลยยาบาบิเสียเอ๊ะเขาจะลำบากแล้วมันไม่รู้เนาะเป็นเสียสิมันไม่มีเงาเนาะเขาปีหลุดแล้วขาไม่เป็นเนาะตัวงาจะไปกูจ้องลีเวจอยู่ที่ไหนตีบาลเนาะตีบาลเสียเสียจ้องลีเวจอยู่ที่ไหนเจนว่าเอเล่าเนี่ยอาไม่อยากที่บุกเวะแล้วก็ปลิบไปแล้วชอบด้วยจ้ะเนเจนเนี่ยโลกาลีเวจอยู่ที่ไหนเช่นเช่นที่ละกว่า เฮ้ยตอนที่อาเขาออกมาจะไปลุ้นช่องพี่ออกแต่ป้าลุ้นเที่ยวแต่ยังเฮ้ยตอนที่จะสัตว์เด็ดลุ้นเสียวแต่ยังเฮ้ยตอนที่เสียสัตว์เด็ดลุ้นจะท่องเที่ยวแต่ตลอดเฮ้ยตอนที่สัตว์จะท่องฮ่าโลกอะไรมาประตูนี่มาเปลี่ยนลมยาวช่องรอบอีกว่าแล้วก็ปรีบลาดิชอบเยอะละปรีเยเสียงเยอะอ๋อไอ้เด็กก็อีเสียสิเลยน่าท่องเนี่ยละ เสียเอ๋ลูกเราไม่ตับเปียเสียเนี่ยจิโร่นามัยอาอินทกาวะไม่ตัดเด็ดเด็ดลูกมันยิ่งเสียเด็ดเด็ดลูกลูกทะเลจิโร่เอ๋อามีปีชาเลนามัยเปียร์ลมฮับโบนามัยเปียนามัยเปียมาสโลนี้เนี่ยเบียเฮ้ยเสียเยอะซอสว่าลงฮับเบียร์ดามินาทอมเอโซ่คุณรู้ว่า ชิมเอาเช่นเดียวกันเสียเปล่าด้านหน้าทองมาแล้วส่วนหน้าทองมาไม่เสียเสียว่าอากุลุลาลาเปล่าไม่เปล่าเลยเสียดีเปล่าหรอเนี่ยเนี่ยแกเสียจะกันเนี่ยเนี่ยส่วนเสียจีมาไม่หนีผมมาตัวเราว่ากูแกตีนี่จังหวะเนี่ยถอยถอดหน้าตู้เลยจ้าพี่เอาไปเลยจ้าจะเส้นสะบูชิมาเปล่าในไรบ่อยยะในข่ายเราอ้ายเด็กก็ ตัวใหญ่ลุยเจียงกงลิ้วเลยแม่หมอนี่ผมปอบาร์เลยเนี่ยคนอาปิญญาสิ่งก็เลยไม่เอาดีดาวเนี่ยสาดดอกอะไรสิ่งที่ปิญญาไม่ตัวที่บุเล่
อะไรเนี่ยเสียเบี้ยวละมันละเบี้ยวละไปเพียบไปไหมเอลี่ละขังเลยทำไปกองมาเลยหอบยาปิญญาอย่างมองจ้าก็มีบยาปิญญาอย่างเกวี้ยปลาล้อมองจ้าจะบีเดียบยาปิญญาเสด็จมาเมาด้วยมองมาบ่เลยปิญญาเสด็จมามองมาบุบยา อ่าเห็นตัวก็มาพิเศษจินอลุ่นทองยองตับไปบ้างไหมแล้วขันอะไรไปอย่าเป็นยังไงมองใจจะไปอย่าที่เรามาเสียใจชิมวันไปแล้วสุดท้ายเดือนเลยเนี่ยทุบไปละเพราะเป็นเอพองเดนเดคริยาใช้เงินบ้าบุญหรอสุดท้ายเดือนที่ทุบไปละเสียเสียยกว่าตั้งเลยโลกว่าตายกว่าล้านยกให้เลยเนี่ยดีอยู่ละทันสุดท้าย เขาได้เลือดเดือดเลือดเดือดทุกไปเลยไปอย่าอ่านเห็นตัวก็เลือดเดือดยาหรอไม่เทสโซนเลยบาร์บี้ยาเสียใจหรอเสียไม่ได้เจ้าก็ไม่พบปะกันทำมาแล้วเลือดเดือดลุ้นเดือดเลือดเดือดอยู่ไปหรออ่านเห็นตัวก็ทุกข์ทรมีบยา สาวที่มีเนี่ยสิ่งมวยอะไรโตเร็วยาวตัวเลยนี่ไปมาโตเร็วมานี่โตแล้วจะมาลุยอากงแต่เนี่ยเป็นเจ้ามีเร็วเราไม่ใช่ผู้สาวที่มีวันเจ้ามาอันนี้มาชีเดียวอะไรเท่าไหร่ตัวเดียวเรื่องกงแต่ตัวมาอาตาเจนนะคือว่า อาเห็นตัวมาเลยอาอารมณ์เก่าเนี่ยเดียบอาติเก่านะเองเนี่ยมีอยู่อะไรตระกับปิดตาตกขาดตาชีวิตเนี่ยกลางพวนเลยอากงพวนอะไรอากงน่ะปิดตาเลยตระกับตกขาดตาเลยตระกับปั้นตัวเรา เช่นนี้กลางพื้นหน้าเราดีที่อาเขาเนี่ยดูเลยเราตอนเด็กดูปลุกมาไม่ยุ่งเนี่ยบูปารุดาตีบุบไปจีนเอาตีบุตรจีนเอาเอลูอาเขาหน้าจะเชียบยาตุยอาตาเชียตัวจูบินเนี่ยตัวบ่นั่นคือว่าตาเมียนาเรียบยาตาเมียนาเรียบยาตัวไล่ลุ่ยเชีย เราไม่เอาแม่ปีปีประตูมาล้อมมาพี่นางบุเรมีดาจีเบเลยเปล่าเราไม่เอาตัวปีปีตัวนกขมิ้งอะไรนั่นเลยออเดอร์มาตัวเดียวแค่นี้หรอสาเหตุเราเอามาไม่ยาตากองนี่ตัวสามหัวยาช่วงนี้มาอีกจะตากองนี่ชาวฮั่นตากองนี่ถอยปีปีตัวแล้วก็ไล่พันอะไรเปล่าไม่เอากงมีดาไปเลยอะไรจะไปดูเช็ดเปล่า อะไรจะไปละมาพกเก่งวิโรซาละวะไปเลยบ่ตามยันอะไรบ่แล้วที่อ่านนั่นเช่นเนี่ยล่ะส่วนลู่จะทำปีบ่ป้าจ้ามาเลยบ่ขนาดนี้ลู่จะทำปีบ่พอแล้วเนี่ยเนี่ยค่ะตัวเดียร์ล่ะเดี๋ยวลู่จะตัดยาค่ะสาวที่มีวิญญาณจะมาเสียอยู่ป้าเสียลู่ที่ถ้าเรียบร้อยไปไปไปไม่ยากเจ้าเนี่ยกลางพันวัน ลุยเรื่องของซาลุซาละซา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 เลยจ้าลุยเรื่องมีอะไรหรอตีปีโดยเยี่ยมมามามีรอบุเดลพารัวรอเลยสุดหรอสิงกิตาปอนพันยอดตับปีปีที่ยาวหรอลุยยอดซาเลนูเดชองเพียพาวจวนเนี่ยตีเลนูปังกงอยู่เลยเป็นมาวัดทะเลตัวเดล ถ้าลูกยืดด้วยลอยยาวลูกจ้างผ่านแล้วถ้าลูกเดียวยืดด้วยลอยยาวนะปัญญาตาพี่ไปลอยยืดด้วยลอยยาวแล้วเลี้ยงผู้ปังกงยีวัดทะเลเทอะไรจริงอาซาเอ็งกุลีมาลาลูกทำไมจวนตาวาเลยเปล่าเลี้ยงผู้ปังกงยีวัดทะเลลูโซจะใช่เป็นเอ็งกุลีมาลาลูกจวนตาวาเลยสุดท้ายเสียใจลูกจะขันว่าเราทำไมเปลี่ยนมาสโลเด อาเห็นตัวนั้นไม่เปลี่ยนมาสโลมาตั้งปีอาเซนเนี่ยคุณรู้ตัวนั้นไม่ตัวพี่อะไรไปเลย
อ้ายเนี่ยนามไม่ใช่หรอกบ่มขอหรอกโหสู้ไอ้กุลีมาลาไปขอจ๋าแล้วแหละเป็นเอ็งกุลีมาลาหรือนามตนตาบาเด้อะแล้วเนี่ยตัดละแก่ไล่ท่าแล้วญูจิแล้วญูดิยิไล่ตัวกูอย่ากูเซกูช่องผิดนี่เปียตะท้องพี่บ่เดียวแท้หลุดเลยหอดเด้ตุ้ยเยขวัญอาเยเมียนอาเยอานักขู่จอมบ่ล่ะโหสิตัดละก็สักกริยาเนี่ย ဖြတ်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 သတ်လို့သတ်သွားတာကိုလို့လည်းလေးကသွားဘဲကြာမှလည်းဗျာလို့ကိုယ့်ကိုယ်ဆက်ခေါ်ရောက်စလားစက္ကရိယာနဲ့ဖြတ်ဖြတ်ပြီးသတ်လို့သတ်လို့လို့ကိုယ့်ကိုယ်ဆက်ခေါ်ရောက်ပြီးသွားပါလေဗျာတယောက်ပဲလို့ပါတော့လေဗျာအဲ့ဒါနဲ့မြတ်စွာဘုရားကသာဝတိမြို့မှာသရရင်ဆုံးသူကသာဝတိမြို့နဲ့တိတ်မဝဲလာတဲ့တော်တယ်မှာနေ ညာကမြတ်တော်တိမြတ်ကရွာဒီမှာရှိတဲ့လူတွေကိုညာဝန်သက်အဲ့လိုနေလာခဲ့တာဒေသချင်းနိဒာပေါ်ဒေသချင်းနိဒာဆိုတော့လူပေါင်း996ရှိတဲ့အထိမြတ်စွာဘုရားညာထဲမှာပေါ်မလာသေးဘူးတဲ့ကြွတော်ကြွထိုက်တဲ့ပုဂ္ဂိုလ်ပဲညာထဲမှာပေါ်သေးဘူး ဟုတ်တယ်ဘုရားရှင်နေတဲ့အာသီယလူတရားညာအိန္ဒိယပရောပရိယတိညာဆိုတဲ့ဗုဒ္ဓမြေလုံးလောက်ခေါ်ရတဲ့ညာနာနှစ်ခုနဲ့လောကကြီးဘုရားတန်းကြည့်တယ်မကြွတ်ထိုက်တဲ့ပုဂ္ဂိုလ်တွေကြွချင်မတန်သေးတဲ့ပုဂ္ဂိုလ်တွေဘလောက်ပဲနိနေညာထဲမှာမပေါ်ဘူးတဲ့ကျောင်းဝင်တော်ဝင်နဲ့နေပစီညာထဲမှာမပေါ်ဘူးတဲ့ဗျာကြွတ်ထိုက်တဲ့ပုဂ္ဂိုလ်တွေပဲဖော်ရထိုက်တဲ့ပုဂ္ဂိုလ်
ญาณเนี่ยมาป่อยังพระอาจารย์จะบ่าเด้อไอ้นี่อ่ะอายุจั่วเตียฮอดาอีเว้ยอ้าวนี้สิญจีจาญาณเนี่ยมาไอ้กุลีมาล่ะจะค้ามาบ่พอดีบ่เด้อพะเตตาเจนี้ยะซาเนี่ยไอ้กุลีมาล่ะสิเนาจ่ามาจั่วยากองล่ะโหลเทมมาซุโลบ่ะพะบ่าวเปลี่ยนเนาะบ่จ่าบ่าวพะอะฉิมะจันตีล่ะบ่ะ 599ပြီဆိုတော့မှသူကအချက်တရားရဖို့အချိန်တန်လာပြီဖြစ်ပါတယ်အကြောင်းတိုက်ဆိုင်လာကဩနန်းတော်ထဲမှာအတုကနန်းတော်ထဲမှာကောသလမင်းကြီးပေါ့ကောသလမင်းကြီးကအမင်းကျောင်းကြီးထုတ်ပြန်ထားတယ်ကပါချောလူစုံတို့မိုက်အင်္ဂုလီမာလာကို မိအောင်ဖန်တရားမီဒီကြောင့်အမင်းကြောင့်သံဟောပဲကွာပေါ်နာကြီးရတဲ့ဆင်သူ့အမေမန္တန်ကြီးကကြာလာတော့ဟမ်ငါသားတော့ငါအချစ်ငါအချစ်ဆုံးသားတော့သတ်လို့ပဲဖြစ်မလဲငါချိုတည်ပြီးတော့မတော်တဲ့သွားပြောထားမှာဖြစ်ပါခေါ်မယ်သတ်ခေါ်ဖို့မနဲ့အစောကြီးသားနေမယ်လို့ နေတယ်လို့ထင်ရတဲ့နေရာကိုချင်းရှောက်ပြီးတော့မိခင်ကြီးမန္တန်နေသွားတယ်မနဲ့စောရီသွားတယ်အဲ့ဒီနေ့မနဲ့ပိုင်းမှာပဲဘုရားရှင်ကညံတော်နဲ့လောကကိုကြည့်လိုက်တဲ့အခါမှာညံထဲမှာအရင်တကခေါ်တဲ့အင်္ဂုလိမာလာပေါ်လာတယ်ဟဲ့အင်္ဂုလိမာလာလူစိုးကြီးလူပေါင်း 都没下来，都是我找的嘛，抓你呗。阿妹，你咋一人追呢？阿妹，我来都打嘛，对家的。阿妹，我咋打来人都赶紧退去了，没人破了，被抓了嘛。打阿妹，你要弄送熊家了没？打阿妹没追开，我陪阿人抓嘛。都打阿妹，你要弄枪打滚也家没？找的我陪阿抓人，我陪阿都我爹。 တရားဟောပေးမယ်တရားနာရလို့ရှိရင်သာတရားတွေဖြစ်ပြီးတော့ရဟန်းဖြစ်တောင်းမယ်ရဟန်းပြုပေးမယ်ရဟန်းဘဝမှာတရားလို့အားထုတ်ရင်အဘိညာ၆ပါးနဲ့တကွာရဟန်းတာဖြစ်မှာဩရဟန်းတာလောင်းကြီးလူသားနေတာနော်ရဟန်းတာလောင်းကြီးရဟန်းတာလောင်းကြီးရဟန်းတာလောင်းကြီးလူသားနေတာဘိညာ၆ပါးနဲ့တကွာ
ရဟန္တာဖြစ်မှငါဖះကြွမယ်အဲဝလီမလာဗုဒ္ဓဝိနည်းဖះကြွမှာကြွမယ်ပုဂ္ဂိုလ်ပါသို့တော်လည်းပဲဖះကတရားကြိုးလို့လက်ရဲ့ဟောလို့လည်းမဖို့ရောက်မှာမဟုတ်ပါဘူးဖះအခြေတော်ဟောလို့လည်းတရားတရားနိုင်အောင်လာပါနဲ့တော့တရားနိုင်အောင်လောင်းနေတော့မဖို့ရနိုင်အောင်မဟုတ်ပါဘူးရန်ပြုပြီးတော့တရားကိုကျင့်အောင်ပါပါတရားကိုကျင့်ပြီးခါမှအကျွတ်တရားရမယ်ပုဂ္ဂိုလ်အဲသူကိုနေရပုဂ္ဂိုလ်လို့ခေါ်ပါတယ်ဘုရားချွတ်ရမှာတော့ဟုတ်တယ်ဒါမှနေရပုဂ္ဂိုလ်တရားထူအောင်ပါအဲ့နဲ့ဘုရားတဆူတယ်အဲ့တော့ဟာကြွားလာပါလားတာမီမတွေ့သေးခင်အချင်းကိတ်ကြွားလာပါဗျတွေ့တော့ဟောအပင်အစအမျိုးသတ္တမဟောလူမိုက်ကတော်တော်ဘုရားရှင်ရောက်သွားတယ်ဟောတယ်လူမျိုးလျော်တယောက်ထဲလူတော်လည်းဖယားမမသိအဲ့တော့ဘုရားကိုတတ်ဖို့လိုက်တော်တာဗျာမိုက်တယ်လားအိမ်ကိုဒီမှာလာဘုရားကိုတတ်ဖို့လိုက်တာဗျာဘုရားလိုက်တော့ဘယ်ပြီမှာလဲဗျာတော့တော့ဘုရားကဆုံပေးလိုက်ပါတယ်ဗျာတွေ့ဆုံပေးလိုက်ပါတယ်တရားစကားဟောပေးပါတယ်တရားစီရဟောလို့တရားနာရတော့အင်္ဂုလိမာလာသူမှမှန်တည်သွားပါတယ်အမလေးအကြည့်အကျမှားခဲ့ပါဘောလားဟေးဆရာမကြီးပြောတဲ့စကားကိုအဟုတ်မှပြီတော့ငါထင်အောင်လုပ်ခဲ့တာလူတွေမရှိမစံဒုက္ခရောက်ကုန်ပါဘောလားအဲအခုလောက်များမယ်ဆိုတော့တန်တရားဖြစ်ကတော့ဆိုးမယ်များမယ်ရတော်များဟာတရားကျင့်သုံးရင်အများတဲ့အကုသိုလ်တွေနေအောင်ကုန်အောင်လုပ်နိုင်တယ်ငါလည်းရပြီပါကောရပြီတော့ပဲကောင်းပါတယ်လေဘုရားရှင်မှာရဟန်းဖြစ်တော့ဘုရားကအတိတ်ကိုကြည့်လိုက်တော့သူဟာဆုတောင်းနဲ့ပါတယ်ပြီးတော့သင်္ဟန်းတွေပြိခေရလဲသာသနာတွေမှာလှူခဲ့တယ်အဲတော့အဟိဘိက္ခုလို့စကလုံးနဲ့အမိန့်ချပြီးတော့ရဟန်းပြုပေးလိုက်ပါလေ။ရဟန်းဖြစ်တော်ပါရဲ့။ရဟန်းပြုကြောင်းခေါ်တော်ပါရဲ့။လူစုဘုရားကလွတ်ပြီးတော့ရဟန်းဖြစ်တော်ရဲ့အရှင်အင်္ဂုလိမာလာ။ကြောင်းရောက်တော့ရဟန်းဘုရားမှာအခက်အခဲနှစ်ခုရင်ဆိုင်ရပါတယ်ဗျာ။ပထမကဘာလဲဆိုတော့သူရဲ့ပါဏာတိပါဒအကုသိုလ်ကံဟောင်းအနာဇိုးကြီးရရှိနေတော့နာမည်ပြကြီးဖြစ်နေတဲ့အတွက်ကြောင့်လို့ဆန်းလောင်းသူလောရမရှိဘူးရဘသူမှဆောင်းမလောင်းရအတွေ့လည်းမခံရဘူးမြင်ဥတ္တရပြကြတာပဲအိမ်ထဲဝင်ပြကြတာပဲဆောင်းလောင်းကမရဘူးဆောင်းလောင်းကမစားရပါဘူးဆန်းလောင်းသူမရှိလို့ဆောင်းမစားရလို့ကိုဆင်းရဲ့ပင်မနာကတခုနောက်တစ်ခုကဆရာသမားတင်ပေးတဲ့တရားအလုပ်ကိုအားထုတ်တယ်။စိတ်ညင်ရသွားပြီးတော့တရားအားထုတ်တော့တရားမှလလုံးဝမရ။မျက်စိမဲ့လိုက်တာနဲ့တော်တယ်မှလူလူသက်ခဲ့တဲ့သူ့ရဲ့အမှုရာတွေလူသက်ပုံအမှုရာတွေလူသက်ပုံဥစ္စာတွေကြောက်စရာလန့်စရာကြီးတွေအာယုန်တွေပေါ်ပေါ်လာသွေးလန့်ပြီးတော့ထားထားပြေးနေရတယ်။တရားအာယုန်မရလို့စိတ်ဆင်းရဲတဲ့ဒုက္ခကတခုခုနပြောတဲ့တတိယမေလျော့စိတ်တက်ကိုလျှော့စိတ်တက်ကိုလျှော့တော့အစိတ်ဖြစ်ကုန်တာလေစတိယမေလျော့စိတ်ကိုလျှော့ချအစိတ်ရဒုက္ခအပူတိုးပွားစေကိုယ်ကလည်းနိုင်စိတ်လည်းနိုင်လွန်သောဆင်းရဲပမန်းချေအဲ့ဒီဆက်ရောက်နေပါလေရသင်္ကန်းတော်သေးတာပါအတွင်းမှာအရေးသေးရသွန်းလို့မရသေးပါဘူးရဆောင်းလောင်းတို့ရှိရှိမရှိရှိပဲနောင်နေနောင်နေလဲဆွမ်းခံကြရတနေ့တော့ဆွမ်းခံကြရင်လည်းအိမ်တိန်ရှိရောက်သွားတယ်အမျိုးသမီးတို့ရဲ့ကဲပါကြီးပါလူစားစားနဲ့အော်ဟဲ့ငေါ်ကျွေးနေတဲ့အတန်ကိုကြားရပပိတလည်းလို့သူကမေးကြည့်တယ်တမဖွာနံတော့ဒုက္ခရောက်နေပါလားဒုက္ခရောက်နေလားပါလို့ပြောတယ်ဟာတဲ့မို့ဒီဒုက္ခလောဘကမှတာဝန်ရှိတယ်
ตุ๊กขาลงอาสาสังเปยะเมอะดิเสติตะนาเลเตยาเยจีซูซันยียันวาเยจีซูซันยีจองเอ็นวาตวยตะเมียกงซักเขยเมคุโรเตยตะนาจะปาเลยะตดตอเลปามาลงมาเปยจันอะเนจองเปียนปามาซอนเลเมยาวาเนเลเบนจิรอพะยาจันชิงกะโจจองชาวมะเนกะพะยาตวยรอเอ็งเดยมา ตามพ่อเนี่ยเราชี้เจ็ดทุกข์ให้คนเดียวมีเดียวด้วยเขียวอะไรเบียดด้วยสนาลงลงเบียดติดฉันตาดีจริงเนี่ยเบียดที่ตลาดเนี่ยเบียดเป็นโลกอากาศมันเนี่ยเบียดเกี่ยวกับอะไรตลาดเนี่ยส่วนเลยไอ้ที่อินทวีโลติดสาบิวบิโลเมตตาลีปูจิบวกว่าเมตตาล้นจงเป็นจิบวกตัวเมตตาปูจิโลตัวมันไม่บุญหรอเสียติดสาบิวเซฟเวอร์เอาลงเบียดใครนะ เทศาลีปิ้วไปแล้วมาเมตตาปูไปจีกว่าเสพไปว่าเอาแล้วเสกุเสกุขันอะไรมาเข้าบ่าวได้ไหมเทศาลีสั้นเมตตาลีสั้นสุดาเสือลูกไปอากูอะไรพิจารณาเสกุตุลพิจารณาเสือลูกเข้าบ่าวแต่มาแล้วก็เสวารีมาโดนไหนเนี่ย มาทบมาทบเผ่าในเนี่ยนี่ยามาสร้างอาจจะกูเชื่อว่าจีมาสร้างเนี่ยไปเผ่าเป็นเนี่ยเราเองเอาเข้าเนี่ยจ้ะเตียนซาบิโลเซโลเบียวได้ว่ามามาเผ่าเปรุสเตซาบิโลเซซาสมิดาบิวมาเลยเผียงาฮาพิเตนิกาซาโลเตซิโลเดเซเนเปรุกว่ามามาตัดผู้ยามันจะกระจ่าง เต็งอาเลฉันทาวาจีเต็งร่างอะไรเดียฉันทาวาจีอารมณ์ที่สับปิบมาเป็นอารมณ์จงเป็นเชื่อว่าเปียชิงอาปานาดิบัตตาอนาโจจิโกตัดนาไม่ปิบโลยาลาเดอารมณ์กองลาเดปานาดิบัตตาวุรีเชื่อว่ากองเนี่ยอากุขันนาบาจาที่เบลอ ตอนนั้นเรามาเจียนตรงเนี่ยจีเจียตีลานเนี่ยโหไม่เคยเลยอากุตัวออกมาอันน่าโศกีกว่าเสกุใครหน้าบ้าอย่างมาหาพิจารณีกับสารุเนี่ยอามานอพยาชิงกับพิจารณีสละกันยังพิจารณีว่าเปล่าละบ้าแต่แม่เอ็งวุลิมาละกันรอไม่พอเดินเรื่องตัวเจ้าเลยชาวบ้านเฮ้ยเราพยาชิงเปลี่ยนเสาเลยไม่ชอบพยาที่ติดสารสกัดเป็นมันสวยอะไรพวกพยา เดี๋ยวไปจอดดูผมยาตัวมีอะไรตักเหตุหรือไปจีบยาที่ที่สาธุสุเลยลิงด้วยยาอย่างมาบุพเพียอ๋อพิษสุเลยก็ไม่พอแล้วเปล่าเราไม่ปาบุกว่าอย่าพิษทับเปล่าเราบ้าไม่อย่าพิษไปเลยสิบถุงมันตัดเราหมดละมามันตัดเราเปล่าได้ยินเสียงเรื่องว่ามีสิ่งเหล่าเปล่าไม่ได้กรุณาไม่ทราบอะไรเปล่าจำมาไม่ออกว่า กาลกันตาเจสกลงนี่จะคอนเทลเล็กบอกว่าสุดยอดเลยที่อาตัวปองเราไปเทไปทาร์ดาบ้ามาฮะมีเมียเดียฮะพี่เดียนี่ก็สั่งลงที่สิรุเลสินเนี่ยประตูมามาตาผัวบ้าบุเอี่ยมันจะหายจากเต็มยศมีเลชันดาบ้าจีเต็มร่างอะไรเลชันดาบ้าจีเอลสูจิตอนน้องอย่าพี่เพียอย่าพี่เพีย เดี๋ยวอย่าพี่บีมเด็ดไม่ได้เราพยายามจะไม่บอกว่ามากเลยอากุตัวอันน่าห้องยี่ห้อตอนนั้นเชียงวานเนี่ยเอ็งอาจีมาด้วยยาเลยปานนั้นที่บ้านเราเรื่องเด็ดตีล่าสุดเลยเสียงของว่าเขาเนี่ยกูขันหน้าพี่มังอะไรกูเลยไปแค่พี่เลยหัวหัวมือมือเลยแค่พี่เลยกูเส้นกูอะไรเนี่ยตัวเล็บพี่เลยกูเล็บพี่เลยพี่เอาเราพยายามเชียร์ กรุณาไม่มากรุณาเนี่ยชิมยาดมเลยท่าว่าอะไรเนี่ยชิมกุลิมาลาตบาร์เรอเอริเอ็นจวบตัวมิตาจุลินเนี่ยตัวเราคุณจะจีจีโอนเนี่ยมีคนมีก็ติดสับปิวีโดไม่จัดเรื่องจงเป็นจิมาเร่สาวยันเนี่ยซีจิมเป็นจาวามิตาจุลินเนี่ยตัวมีเจ้าตัวเจ้าท่าบอกว่าทำไม่ได้เพราะว่าแค่ชิดแล้วอย่าอะไรเนี่ยซีจิมเป็นบาร์เร่มีคนมีโอนี่เรื่องเนี่ยมา
ကလကားလေးကလည်းတန်ကလကားအတွက်မှာမြို့သမီးထားတယ်ကလကားအပြင်ဘက်မှာအရှင်ဂုရိမာလာထိုင်ဖို့ထိုင်ခိုခင်းထားတယ်ရှင်ပြကြပါတော့ဗျာအရှင်သင်ဖြစ်ပါပြီဗျာရှင်ဂုရိမာလာပြင်ကြတော့အရှင်ဂုရိမာလာအဲ့နေရာကြွကရထံပေါ်ထိုင်သုံးချက်နှလုံးသွင်းပါလေဗျာရှင်းဖွဲ့ဝင်အောင်လို့သုံးချက်အရှိစကားမေတ္တာအသုံးပါမှန်ပါစေ။တစ္ဆာရှိတာမေတ္တာအစွမ်းအတွတ်တဲ့အောင်မြင်ပြီဆိုတဲ့တစ္ဆာပြုရင်အင်္ဂါသုံးချက်ပြရမယ်တဲ့။၁အရှိကလည်းမှန်ရမယ်။နေ့အရှိကိုအချိန်ပြောတဲ့နှုတ်ကထုတ်ပြောတဲ့စကားကလည်းမှန်ရမယ်။ဟောဟောကဒုက္ခရောက်နေဒီပေါ်မှာမေတ္တာကရုဏာထားပုံကလည်းမှန်ရမယ်။သုံးချက်မှန်မှရှိကိုရရောက်ပါဘူးရှိကိုသူလိုအစွမ်းထက်ပါဘူးဗျာအဲ့တော့အကြအရင်ဆလုံးသမားတဲ့ဟာဟာဟောလုံးကလူရဲ့အများကြီးသတ်ခဲ့ပေမဲ့ရမ်းဖြစ်ပြီးကစားရမ်းဖြစ်ပြီးတဲ့အချိန်ကစားလုံးဝမသတ်တော့ပါဘူးဒါအမှန်ပါပဲအဲ့တော့ဝိရတိသစ္စာလို့ခေါ်ပါတယ်တိလဝိရတိတိလတိလတေသဝိရတိတိလတေသအရှိပေါ့ဟောလုံးဝသတ္တကုမသတ္တဘူဟောလုံးဝအမြဲတတဲ့ကုလုံးဝမသတ္တဘူဒါအရှိဒီအရှိကလည်းမှန်တယ်နေ့ကစကားအဲ့ဒီအရှိကိုခြေခံပြီးတော့မှတိလဝင်ဆင်းညံပြီးတော့နှုတ်နဲ့အမှန်တည်းပဲပြောမယ်ဒါကဝစီတေသလို့ခေါ်ပါတယ်နှုတ်နဲ့ထုတ်ပြောတဲ့စကားပေါ့သုံးဟောဟောကဒုက္ခရောက်နေတဲ့မျိုးသမီးနဲ့သူရဲ့ကိုယ်ဝန်သားလေးပေါ့တကယ်ဒုက္ခလွတ်စေခြင်းနဲ့တကယ်ချမ်းသာစေခြင်းနဲ့မေတ္တာကရုဏာထားပုံကလည်းမှန်တယ်မေတ္တာဆိုတာကရုဏာပါမပြည့်ပြည့်တယ်ဗျမုဒိတာပါမဖွံ့ဖြိုးတယ်ဗျဥပေက္ခပါမခိုင်မာတယ်ဗျမေတ္တာလို့သာပြောတာကရုဏာရောလည်းပါရတယ်ဗုဒ္ဓတောလည်းပါဟုတ်တယ်လေဒီမျိုးသမီးမှာတချီချင်းနဲ့ဩလေအလွန်ဆင်းရဲရှာမှာပေါ့ဆင်းရဲလွန်းလို့ဩနာပဲဟုတ်အဲ့ဒါကိုဒုက္ခလွတ်စေခြင်းနဲ့ကရုဏာပါရှိရပါတယ်ဒီကရုဏာလည်းပါတယ်ချစ်ခြင်းချမ်းသာစေခြင်းနဲ့မေတ္တာလည်းပါတယ်ကျမ်းသာချမ်းသာသွားတာဝမ်းမြောက်ပဲမုဒိတာဆလျာနိုင်မှာပဲကျန်တော့သင်္ကန်းနဲ့သင်မဲ့လို့ဆိုတဲ့ဥပေက္ခလည်းပဲနှလုံးသွင်းမှာလုံးသွင်းနိုင်ပါလေမေတ္တာအဓိကမလို့မေတ္တာလို့ပြောလိုက်တာပါအဲ့ဒါနဲ့အဲ့ဒီ၃ချက်နှလုံးသွင်းပြီးတော့အိမ်ခုလေးမှာလားပရိကောသစ္စာနဲ့ရွတ်လိုက်ပါလေဗျာတူတူလေးပါဗျာစံပြစံပြပရိပါဗျာသူကဟောလုံးကကဘာကျော်လူသားသမားကြီးနော်ကြောက်စရာကြီးကြောက်စရာကြီးအခုတော့နော်အများရဲ့အားကိုးစရာချစ်စရာမြန်လို့စရာအရေးအကောင်ကောင်းတဲ့ကိုယ်ကိုယ်ရောသူ့ကိုယ်ရောရှေးကူပင်းနေတဲ့ဒုက္ခတွေလောအောင်ဆောင်းဆောင်ပင်းနေတဲ့သူတော်စင်ကြီးနော်ဆက်သဘောပေါ်ဗျာယတောဟံပကိနိအရိယာဇတိယဇတောနဗိဇာနမိသင်္ဆက်ဇဘာနာစီဝိတောရောပေတံမဟာမိမြတ်တဲ့ရဟဖြစ်တဲ့နေ့ကစပြီးတော့တည်စီလိုတဲ့စိတ်နဲ့ဘယ်သူ့ကမှမတတ်ဖို့ပါဘူးဒါကအရှိယမှန်ကန်ခြင်းကာလကံတတ်ချစ်ပါတဲ့ဝိရဒိသစ္စာခေါ်တဲ့ဝိရဒိတိလခေါ်တဲ့အရှိယမှန်ကန်ခြင်းဒေနာတိစေနာဒါကစကားဤမှန်ကန်ခြင်းဒီတိလပြည့်စုံမှုကိုဆင်ခြင်းပြီးတော့မှဒီအရှိကိုပဲခြေခံပြီးတော့နှုတ်ကအမှန်တမ်းပြောတဲ့ဝစီသစ္စာဆိုတဲ့အမှန်တရားတည်နေတာသတိတေဟောတုသတိကပ္ပသာကတာမင်းရောက်ကိုမေတ္တာပို့လိုက်တာပါသတိတေဟောတုသင်ချမ်းသာပါစေသတိကပ္ပသာသင်သာငယ်လေးချမ်းသာပါစေမေတ္တာဖို့အတူတူလေးရဲ့ဗျာသတိတေဟောတုသင်ချမ်းသာပါစေဟောတို့လိုက်တာတေအရာရောက်တာသတိကပ္ပသာတေကွန်သူကိုယ်သာငယ်လေးချမ်းသာပါစေတူတူလေးရဲ့ဗျာရှိအကွက်ကမိသွားတော့တစ်ချက်တည်းနဲ့ယောဂပြောက်ရောဗျာ။အော်နေတဲ့မျိုးသမီးအသာ
long at take to Adavia. The countess who are in on the Cotton The color song yom, or the attention to Pelvadia, dig to Adavia. Changan Tazan is love one and to Adavia. Chanza to Adavia. Would have been a Karuna lepada boya. Chanza to the Murita and one dama boy, you'll be semi-gi and if you don't tell what it. ตุกขิตาอาศีลยอดตัวเราตุกขิตาอาศีลยอดตัวเราวันสามมาปอนอจันทรรัตน์สิงห์กันเนี่ยเต็มไปด้วยอุปิขาและปามาปอนอมาวิหารลิเชมิดาวชิกาเนี่ยจ้ะสามัญสุสามัญสีมาโตแทนได้ยาสาอาตุกุอาศีลวะอานิเตนจีมาองค์สังสังเป็นเนี่ยด้วยจ้ะเดชาศีอาธาเรมิดาวเว เสือเต็นซาเปียวดาวาเจ้าไปเสกูเดชกันเราเสกูเดชเราไม่เบาเดชาชีอาธาเมตตาล้นชงไปดาวาเสียไม่เบาเสียที่เจ้ามาเล่นไม่ทุบเบาเสียที่คุมาเล่นไม่ใจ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 เบาเสียที่คุมา
Sen gue malah sih gue ramah bahu, desa supaya mereka buat bela wa. Soalnya dah desa dia ni kali awak fikir lah, mana? Fikir lah malah tidak tidak lemari dekaji malah pokoknya gak. Mama macam ni, suri ko priyo belo isi yoga pelbagai dah sih gue ramah bahu ya. Desa pilih lah mereka langsung bela wa ya. Ya ya apa ni ya? Arane nyodami yoga pyaw dawi sami chan ta dawi shin anguli mala ye ko sin ne tu ko ku be de an a paw bya tin se jang jang tu le a ni tin ya ba de bya hello yoga pyaw taw lo tu a twet taw pi le taw pi lo ye ko twet ma le taw wet law ya dawi paw le taw wet che dawi paw Kosan ultia lo onda la yo, ama yo bi sen bi sen ni da, chan ta kun ya da la yo, taw la taw aung da bi, taw taw chan de de. Kuna byo de, soma sa ya lo ko sin ye de dukkha ye, tia a thol lo ma ya de dukkha ye, sik sin ye de dukkha ye, da chan de de. Da le a ri ariya ya zatiya sa ka lo ne ba tisa pyu da ba, tisa so da ba. Amiya bawa yauti ma sawe long long matape, mimeda yahan pikre ngablu, dugu ma mata dogu. Ito pyoja manzaga jau, ma manzwa apu kwa chanta pinya toba zi, sik chanta mule toba zi, ubasna pinya kan mi pinya po pinya zi toba zi, tisari te pyo, tialo aso bale ya, pilo le. Sejama ayun ni popo la la, hoda ayinga hari, ba ayinga hari, adik adik ni kebi bo, naga naga bo, besok bang aku bo, dia lu habis bang ini cijali, elu jibi lama besok bang deh lepas nanti deh, cuaca hari dia, pipi demi siapa, yang nak cuci apa yang ikan mami aje, oh orang ayun ni masih labu, cuci apa kebi bi le. Papa ambak balu di bawah puni amle. Itu biasa manusia jangan manusia apu gua canda binya doa si tisali dia siapa wanita itu. Bila bah, kukan nele, pihdan be meluai cobiau ni. Aku le pihdan biar ni dah be. Nongkan nele pihdan be meluai cobi be. Oh nanti pih le biar biar mah be. Bayu nama kemia nama siwa. Hello, nene. Dia alam kau cuci saja atau barang dia. Dia alam dok dah tahu tadi hari ya ikan yang kemari poh atau ya deh. Tadi hari ya kau no. Tadi ya kilit tahu pesia pilih kilit dah mui ya orang sangsiap pilih. Tadi ya sekonya orang teng pilih ayunnya orang teng pilih. Aje ni lagi mukanya orang teng pilih. Tadi hari ya dua malas sedihnya.
เส้นเย็นอ่อนยันเนี่ยป่วนยันเนี่ยป่วนเราขณะชีวิตยันเนี่ยไม่เอาชีวิตอะไรเลยอาศัยมาเปียเปียงอะไรนี่แหละนี่ใช่เปียงอะไรแต่ยิ่งเส้นนี่แหละทุกข์อาศัยมีอารมณ์อะไรตัวทบเดินสอนนี่แหละน่าจะทบดีเนี่ยเนี่ยมาเชื่อเชื่อเนี่ยมีอะไรบ้างเลยย้อนหลังขณะที่ผมมีเงื่อนยันชาเส้นสูรลาบาร์เลยอยู่ในชีวิตมีอะไรขณะนั้นวันนี้มีอะไรนั่นแหละด้วยจำเรา ขานาเลตันนาเลขวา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 ไปนั่นมาเลยโยนาพิบิโกลิกาดองยันเซมีรามาทุกข์กัดเดินลอยยันนิบานที่อุดเดบิโรนิบานลอยยันสิไปพิลาบารอดเลยโยนาพิบิโกลิกาดองยันเซนัตโวนันเนชุมาปามยาลอดทุกข์กัดเดินลอยยันนิบานที่อุดเดบิโรสัมบิยาชุมาปามยาไลทา พูดแบบนั้นเลยเส้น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 นั้นเส้นนี้แต่โอ้ไม่รีบพูดรีบเอาเสียวโอ้ยันน่าพิจารณ์เลยโยกับเปลี่ยนไปกี่เดือนโยกันรีบเปลี่ยนไปก็เสกก็ตัวพิวเอาไหมก็เส้นเนี่ยว่ามันมีดังกูไปเลยนะแล้วว่าเปลี่ยนไปเลยแล้วก็เดี๋ยวมาเลยที่เดี๋ยวมาไปไม่จ่ายอันนี้เราหนังโชว์นะว่า เสียตัวนี่เนี่ยสองปีบาทเดียวยาเรียมยาอีกยาอะไรแต่ยังรอตัดที่เม็ดตาเสียเส้นเนี่ยเปล่าเมียจะไกลมีรามาเอ็งเนี่ยมาเลยเมียนะเสียตัวก็ลุงอาจจะมาเลยลุงอาจจะมาเลยเสียตัวก็ก็ก็เลยเสียกูยาอยากกูอยากกินทุกข์กินเลือดนะสู้อะไรตัดที่เป็นยาอุจิเดสอนเนี่ยกูมาเป็นยาจะยาจะตัดตาจะเปลี่ยนจะมาสู้ เดี๋ยวแทนเนียนตรีปัญญาเมตตากว่ากุศลเมียนเนียนเมตตาเรื่องช่องตรุเลสิกุเปตรุเปเดสังอาญาก็เลยเมตตาธรรมดิทิพย์ยาสังอาญาปัญญาบ่ยาจะยาวทุกข์กิเลสานารีนาโสดีเมียนเปียกจับบาซีกุเปตุโลน้องเสด็จเลยเวลงอาเกณฑ์จับบาซีเจนยามามาเชนยันตาดันเนี่ย เพราะว่าในกุฏิเสด็จตัดหน้าเลี้ยงกองดอกจุดจะอัดเท่านั้นจะบาซีปุ๊บจะมีสัตว์ตัดหน้ามีมาในตาใครมาบีสุดแรกจะกบามาเนี่ยมาบีมาตัดหน้าใครมาส่งสิ่งใดตัดหน้าใครมาส่งสิ่งใดก็เสกโกโกกุฏิผู้ฟ้าเลยเชื่อมุ่ยปอบยาจะยาวตัวว่าจุดจะอัดเท่านั้นเลยจะบาซีคงสิ่ง สาธุ สาธุสารพิยาหัวใจเราหมดดีที่อาทิตย์นั้นเราไม่อยากกูน่าจะอยากพิจารณาแต่มาบูชาวุฒิองค์ไม่อยากกูสารพิยาจีกับพี่อามาจะเสียอันนั้นดูดังอย่างนี้ดูดังมือสุดๆด้วยยิ่งจะต้องเชื่อไม่อยากบูชาอย่างพิบัติที่อาทิตย์นี้เราอยู่ที่ตัวชาวท่าบาลีพิยาอีนี้จะเจ็บบาดก็ต้องมาทำเป็นมา คนในสัตว์มีมีอาการมือบางส่วนดูดังเกจาบาดอแต่มาบูชาลูกผู้ชายมีอาชีพกับบาดีพิยาถ้าแต่มาบูชาลูกผู้ชายมีอาการสารพิยาอีกกับพิยาจังอันนั้นดูดังท้าบาดีพิยาตาเราเนี่ยอัตติมุ่งเด็กสามีสาวยังอายุชิดอกาเรียนกับพิยาจังยิ่งสูดังขังอยู่ต้องส่งน้องมือบาดีพิยาสารชินมีอาชีพพิยาเดี๋ยวนับปีเดียร์มีอาย ดานากุดูตีลากุดูปามนากุดูสาดากุดูรมยาแต่มาทำเป็นพิมพ์เอาเยอะด้วยดูดังกระจาดอลูเชียมยาอีกกุดูรมยาแต่พี่รมยาที่เอาไว้จิ้มไปก็ไม่ดีเนี่ยสกายเนี่ยมาอยากกุดทุลงอยู่พอจงยุตันไลมาบอร์ยุตันเลนุมายากูเรียดตัวทุลงพิจารณาอย่างอาทุจุบังกระจาดอวิอาวุสตากุดูรมยาสตัดีกุดูรสุดูกูวันเมื่อหนุ่มโมตารุโคสุนัยยังสารพิยาจิมา ไอ้เจ้าต้องเจ้าอันยาวีปีรมุบายังแต่มาไม่สวยที่อันน่ะปริตามีอากูซาพี่อาดีบีโรมะโยติเลมิอาสวดต้องมาชาวท่าบดีเสาร์ชินมีอาจีพี่อาใครจะเช่าสุดต้องอันยาเปียจามีพี่อาไล่โซจาวิอาเชียนพี่อาปีรมีอาดีปีรมีอาดีนับต้นดันกันกันยาจูโก Thank you. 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 Thank you.
Tuan. Amin. Yu Lai. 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 นะโมตัสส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 
Oh,
စစ်စင်းရာဗုဒ္ဓသာသနာစည်းရန်တိတထုသုံးငင်ရွတ်စု၏ဓမ္မသမင်းရုပ်သိမ်းရန်ဖြစ်ပါသည်သို့ဖြစ်ပါ၍ဓမ္မသမင်း나유ကျင်ဉ္ဇဉ်ရကုသောဆရာတော်ရှိသူများများနှင့်ဓမ္မမိတ်ဆွေအပေါင်းတို့ကဗုဒ္ဓသာသနာစည်းရန်တိတထုသုံးငင်ရွတ်စု၏ဓမ္မသမင်းရုပ်သိမ်းပြတော်မူကြပါယံတောင်းပန်လျှောက်ထားပါသည်ဆရာတော်ရှိသူများတို့ဗျာဗုဒ္ဓသာသနာစည်းရာတိတထုဗုဒ္ဓသာသနာစည်းရာတိတထုဗုဒ္ဓသာသနာစည်းရာတိတထုသာဓုသာဓုသာဓုမစီပေါင်းလို့ခင်ဗျာနက်ဖန်ည9ရက်တလ2022ခုနှစ်ည9နာရီခွဲချိန်တွင်လည်းယခုကဲ့သို့နှစ်သက်ဦးတရားသူတော်ဓမ္မသဘင်ပြစ္စမနေ့အဖြစ်ကျင်းပမည်ဖြစ်ပါသည်ဟောကြားမည်ဆရာတော်ဘုရားကတော့ကျေးဇူးတော်ရှင်တောင်စွန်းဓမ္မဗီဒီဆရာတော်ဘုရားပဲဖြစ်ပါတယ်စောင့်မျှော်နာယူကြည့်နိုင်မှရန်နေပါကျိုးမြှော်ပြီးနှိုးစားပါသည်ခင်ဗျာယခုထုတ်လင်းပြသခဲ့ပါသောရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့မှပြုမူကျင်းပသောနှစ်ဦးတရားလှူတော်ဓမ္မသဘင်ကိုအနေနဲ့အရရမှအများပြည်သူများကြည့်ရှုကြည်ညိုနားကြားနိုင်ကြပါစေရန် Skype နဲ့မှရိုက်ကူးတိကျထုတ်လုပ်ပူဇော်ဆုတောင်းပါသည်